အားလုံးပဲမင်္ဂလာပါဆရာတော်ဒေါက်တာ AD ဖြစ်ပါတယ်ဆရာတင်မဲ့ခေါင်းစဉ်ကတော့ sepsis ဖြစ်ပါတယ် sepsis နဲ့ပတ်သက်ပြီးတော့ကျောင်းသားများဟာ recognize လုပ်နိုင်ရမယ် assessment လုပ်နိုင်ရမယ် management ကိုလည်းနားလည်နေရမှာဖြစ်ပါတယ်ဒီ lecture ဟာ year 3 and final year တနည်းအားဖြင့်ဆိုရရင် clinical ကိုလေ့လာနေဖြစ်တဲ့ undergraduate ကျောင်းသားများအတွက်ရည်ရွယ်ပြီးတော့လုပ်ထားတဲ့ lecture ဖြစ်ပါတယ်ဒီ lecture ကိုအစအဆုံးသေချာလေးနားထောင်ခြင်းအပြင်နော်ကျောင်းသားများအတွက်အကျိုးကျေးဇူးအများကြီးရမယ်လို့ထင်ပါတယ်အဲ့တော့ lecture တစ်ခုပေးပြီဆိုရင်ကျွန်တော် learning objective ရှိရမယ်နော်အဲ့တော့ဒီ lecture အစအဆုံးပြီးသွားပြီဆိုရင်နော်ကျောင်းသားတွေကဘာလုပ်နိုင်တာမလဲဆိုတော့အရင်ဆုံး define sepsis လုပ်နိုင်ရမယ်အဲ့တော့ sepsis ကို define လုပ်နိုင်ပြီဒါဘယ်လို condition မျိုးက sepsis ဖြစ်ပြီလဲနောက်တစ်ခုက septic shock ပဲအချိန်မှာဖြစ်ပြီလေနော်နောက်တစ်ခုက systemic inflammatory response syndrome ဆိုတာဘယ်အချိန်မှာလဲဒါတွေကို sepsis 3 criteria ဆိုတဲ့ current criteria ကိုသုံးပြီးတော့ define လုပ်နိုင်ရမယ်နော် define လုပ်နိုင်မယ်ဆို definition ကြရမှာလို့ပြောတာနော်ဒါတွေကိုသုံးချပြီးတော့ condition နဲ့နော်လူနာရဲ့ condition ကြည့်ပြီးတော့ဘယ် stage မှာရောက်နေပြီဒါကိုသိရမယ်နော်နောက်တစ်ခုကဒီ systemic inflammatory response syndrome ရဲ့ pathophysiology ကိုသိရမယ်တဲ့နော်ဘယ်လိုတွေပါရောက်နေဖြစ်လာလဲဆိုနောက်တစ်ခုက clinical feature မှာ early ကိုသိရမယ်နော်ဒါမှသာအချိန်မီ intervention ပေးနိုင်မယ်နောက်တစ်ခုက reflex sign ဆို late sign တွေသိရမယ်ဒါမှသာနော်ဒါကိုလူနာရဲ့ condition ကဘယ်လောက်ထိဆိုးလဲဆိုတော့ဆုံးဖြတ်နိုင်မယ်နောက်တစ်ခုက news to score နော်အဲ့တော့ S score ကိုသုံးပြီးတော့ escalate လုပ်တယ်ဆိုတာဘာလဲဆိုတော့လူနာတယောက် deteriorate ဖြစ်နေပြီဆိုရင်ကိုကအဆင့်ဆင့် escalate လုပ်ရမယ်နော် registrar ခေါ်ရမယ် consultant ပြောရမယ်နော် ITU ကိုအကြောင်းကြားရမယ် escalation လို့ခေါ်တယ်နော်ဒါတွေကိုသိရမယ်နော် score ကိုသုံးပြီးလုပ်တာနောက်တစ်ခုကဘာလဲ sepsis 6 bundle တဲ့ sepsis 6 bundle ဆိုဒီ sepsis ကိုဘယ်လိုကုရမလဲဆိုတဲ့ guideline နော် guideline မှာ treatment တွေနော် treatment assessment တွေအကုန်ပေါ့ဆိုင်ရာတွေကို first hour မှာနော် first hour sepsis လို့သိပြီဆိုတာ first hour မှာလုပ်နိုင်ရမယ်နော်နောက်တစ်ခုကဘာလဲဆို blood result တွေ imaging တွေဒါတွေကိုလည်း sepsis နဲ့ဆိုင်တဲ့ဟာတွေကိုသိရမယ်နောက်တစ်ခုကဘာလဲဆို antibiotic တွေကိုဘယ်လို principle နဲ့ပေးတာလဲနောက်တစ်ခုက sepsis ဖြစ်တယ်ဆိုတော့ source ရှိတာပေါ့ဒီ infection source ကိုဘယ်လို control လုပ်မလဲဆို strategy ချနိုင်နော်နောက်တစ်ခုကဘာလဲဆိုတော့ sepsis management မှာ ethical နဲ့ professional dimension နားလည်ရမယ်အဲ့ဒါလေးအသေးစိတ်သေးနေပြောနောက်တစ်ခုက sepsis ကကောင်းသွားပြီပြီးသွားတာမဟုတ်ဘူးတဲ့ကွာနော် post sepsis syndrome ဆိုတာရှိတယ်နောက် long term sequelae ရှိတယ်နော်အဲ့တော့ long term မှာလည်းဘာတွေဖြစ်နိုင်လဲဒါတွေလည်းနားလည်ထားမယ်တခါတည်းပြီးသွားတာမဟုတ်ဘူးတဲ့နောက်တစ်ခုကဘာလဲဆို sepsis ကိုရှင်းပြတဲ့အချိန်မှာ patient နဲ့ family ကိုနော်ဒီ communication skill ဒါကိုလုပ်ပြနိုင်ရမယ်ဘာကြောင့်လဲဆိုတော့ဒါအရေးကြီးတယ်ဟုတ်ပြီဘာကြောင့်အရေးကြီးလဲဆိုတော့နောက် slide မှာပြောသွားမယ်နော်အဲ့တော့ what is sepsis a definition တခုခုကိုဖတ်ပြီးဆိုရင်သူ့ရဲ့စလုံးတိုင်းအရေးကြီးဘာကြောင့်လဲဆိုတော့ definition တွေဆိုတာ clinical ကိုထင်ဟပ်လာအောင်တန်းတယ်များချုပ်ရေးထား sepsis 3 definition 2016လောက်ထုတ်တာเนาะအဲ့တော့တဲ့ sepsis လို့ပြောဖို့ဆိုတာ life threatening ဖြစ်ရမယ်နောက်တစ်ခုကဘာလဲဆို organ dysfunction ရှိရမယ်ဟုတ်ပြီနော်အဲ့တော့ organ dysfunction ဆိုတာဘာ organ တစ်ခုဆိုင်ရာကိုပဲ organ ကိုကြည့်နေအောင်မူတည်တာဘယ် organ dysfunction ဖြစ်လဲပေါ့မူတည်တာပေါ့နော် cardiovascular မကောင်းရင် pressure တွေမတည်ငြိမ်တော့နော်ဟုတ်ပြီ nervous system မကောင်းရင် conscious level alter ဖြစ်မယ်နော်respiratory system ကောင်းရင် oxygenation တွေကျမယ်အဲ့လိုဆိုင်ရာတွေပေါ့အဲ့ဒါတွေက caused by a dysregulated host response to infection တဲ့နော်တနည်းအားဖြင့် infection ကိုတဲ့ဒီလူနာရဲ့ response ကလုံးနေပြီမယ် regulation မရှိတော့ဘူးတနည်းအားဖြင့်ကိုယ်သာမကူရင်ကိုယ်သာ support မလုပ်ဘူးဆိုရင်ဒီလူနာသေသွားနိုင်တယ်ဒါကိုပြောနော်ဟုတ်ပြီနော် regulation ပြတ်နေပြီတနည်းအားဖြင့် homeostasis ကမနိုင်တော့ဘူးဒီလို condition ကို sepsis လို့ခေါ်တယ်အဲ့တော့ sepsis မှာနော်ဘာတွေရှိလဲဆိုSIRS နော် systemic inflammatory response syndrome ဆိုတာရှိတယ်နော်နောက်က sepsis septic shock ဟုတ်ပြီအဲ့တော့ systemic inflammatory response syndrome ဆိုတာကြတော့သူကတတ်မှတ်ထားတဲ့အချက်တွေအောက်မှာရှိတယ်နော်အဲ့တော့ more than equal to ရှိရမယ်ဘာလဲ temperature more than 38ဒါမှမဟုတ် less than 36အဲ့ဒါအောက်မှာရေးထားတဲ့ချက်တွေအဲ့တော့ temperature တက်တာလည်းမကောင်းဘူးကျနေလည်းမကောင်းဘူးနော် heart rate ကတော့တက်နေမကောင်းဘူး respiratory rate ကတော့မြန်နေမကောင်းဘူး PaCO2 က
နော်ကာဗွန်ဒိုင်အောက်ဆိုက်ကကျနေမကောင်းဟုတ်ပြီနော်နောက်တစ်ခုကဘာလဲဆိုတော့ white blood cell တွေကတက်နေလည်းမကောင်းဘူးကျနေလည်းမကောင်းကဏ္ဍနေရတော့ကျဟုတ်လားနောက်တစ်ခုက sepsis ဆိုရင် infection နဲ့ organ dysfunction ရှိလာပြီနော်အဲ့တော့ SOFA score ရတယ်နော်သူက more than equal to from baseline နော် SOFA score အသေးစိတ်တယ်နော် QSOFA တက်တယ်မယ်အဲ့တော့ organ dysfunction ရှိပြီဆိုရင်ဘာဖြစ်မလဲဆို mortality risk ရှိလာပြီဒါကြောင့် urgent treatment လုပ်ပြီဟုတ်ပြီနော်အခုန SRS နဲ့ပါပြောတယ်ဆိုတော့ SRS ဒီ early လို့ပြောလို့ရတယ်နော် sepsis ဆိုရင်နည်းနည်းနောက်ကျလာနောက်ပိုဆိုးလာရင် septic shock sepsis plus circulatory failure ပါဖြစ်ပြီအဲ့လိုဖြစ်ပြီဆိုရင်ဘယ်လိုလဲဆိုတော့ဒီ shock ပါဆိုရင် mean arterial pressure more than equal 65ရဖို့ကိုတဲ့ vasopressor တွေလိုလာပြီနော်နောက်တစ်ခုက serum lactate တွေက more than 2ဘာကြောင့်လဲဆိုတော့ဆရာတို့ရဲ့ခန္ဓာကိုယ်မှာ cell တွေကနော် aerobic respiration နဲ့အများစုကနော်သူရဲ့ function တွေကိုလုပ်ကြတယ်အဲ့တော့တဲ့ဒီ septic shock ဖြစ်ပြီဆိုရင်နော်ဆရာတို့ရဲ့ blood flow တွေကလုံလောက်တဲ့ပမာဏ volume ရှိနေတော့သူက divert ဖြစ်ကုန်တယ်နော် cell တွေစီမရောက်တော့ဟုတ်ပြီနော်အဲ့တော့ effective circulation မရှိတော့ဘူးတဲ့အဲ့လိုဖြစ်ရင် cell တွေကဘာဖြစ်ကုန်လဲဆို anaerobic metabolism သုံးရတယ်တဲ့ဒါပေမဲ့ဒါအကြာကြီးမရဘူးနော်နောက်တစ်ခုကအဲ့လိုလုပ်ချင်းရပြီ anaerobic metabolism လုပ်ရင် lactate တွေထွက်လာတယ်ဒါကြောင့်မလို့ lactate level ကိုတိုင်းနေဆိုတာ tissue hypoxia ကိုပြတာတနည်းအားဖြင့် cellular hypoxia cell တွေနော် hypoxic ဖြစ်နေပြီဆိုတော့ပြတာဒါကြောင့်မလို့ lactate level ကအရေးကြီးတယ်နော်နောက်တစ်ခုကဘာလဲဆိုတော့ despite adequate fluid resuscitation ခုနကဆရာပြောသလိုပဲ fluid တွေများထည့်ရင်သူက resuscitation လုပ်ပြီးမှခုနကဟာတွေဖြစ်နေတယ်ဘာကြောင့်လဲခုနလို divert ဖြစ်ကုန်တယ်နော်ဒီသွားတဲ့ blood တွေနော် oxygen တွေ nutrient တွေအဲ့တော့လိုအပ်တဲ့ cell တွေစီကိုမသွားတော့ဘဲနဲ့ divert ဖြစ်ကုန်တယ်ဟုတ်ပြီနော်အဲ့တော့ဘာကြောင့်လဲဆိုတော့အသေးစိတ်ကတော့အကျန်းဖြင်းလောက်ပြောပြရင်တော့ capillary တွေအများကြီးရှိတယ်အဲ့မှာသူက bypass channel တွေပွင့်ကုန်တယ်လို့မှတ်တာနော် cell တွေစီကိုရောက်တော့ဘဲနဲ့ bypass line တွေသွားကုန်တယ်လို့မှတ်တာအသေးစိတ်ကတော့ဟိုအရင်ငယ်တန်းမှာသိခဲ့တယ်ဒါမှမဟုတ်တန်းကြီးမှာပြန်ပါလိမ့်မယ်နော်ဟုတ်ပြီနောက်တစ်ခုကဘာလဲဆိုတော့ mortality က septic shock ဖြစ်ပြီဆိုရင် nearly 40% ရှိတယ်အနည်းအားဖြင့်နော်2ယောက်မှာ1ယောက်တော့ဆုံးနိုင်တယ်ဆုံးသွားနိုင်တယ်အကြောင်းရေးကြည့်တယ်နော်အဲ့တော့ epidemiology နဲ့ clinical ပါတယ်သိရမယ်တဲ့ epidemiology ဆိုတာအဲ့ဒီယောဂတွေဘယ်နိုင်ငံမှာဘယ်လိုတွေဖြစ်နေလဲ clinical ပါတယ် clinical မှာဆိုရင်ဘယ်လောက်ထိတွေ့နေရတယ်ဒါတွေကိုရှင်းပြအဲ့တော့ UK မှာဆိုရင်တဲ့တစ်နှစ်ကိုတဲ့နော်3,400,000 ခွဲလောက်ရှိတယ် sepsis case တွေအဲ့ဒီမှာတဲ့ sepsis နဲ့ပတ်သက်ပြီးတော့ attribute ဖြစ်တယ်ဆိုတာပတ်သက်ပြီးတော့ဆက်နွယ်ပြီးတော့သေဆုံးကုန်တာ 4,800 လောက်ရှိတယ်နော်နောက်တစ်ခုက septic shock ဖြစ်ပြီးတော့ဆေးရုံမှာသေတာတွေ 40% ရှိတယ်ဟုတ်နော်ဆေးရုံရောက်တာမပါသေးဘူးနော်ဒါပေမဲ့ UK မှာဆိုတော့များတော့ပြီဆေးရုံရောက်တော့အဲ့တော့ remote area တွေမှာများတဲ့လူတွေ access မရှိတဲ့လူတွေဆိုပို့ပြီးတော့ mortality များနိုင်တာနော်နောက်တစ်ခုက WHO data အရဆိုရင် global death တွေမှာနော်9ယောက်သေပြီဆိုရင်တစ်ယောက်က sepsis နဲ့ related ဖြစ်နေတယ်ဒါကြောင့်မို့သူ့ရဲ့ burden ကကြီးတယ်အဲ့တော့ဘယ်သူတွေမှာဖြစ်လဲဆိုတော့ high risk patient group တွေရှိတယ်ဘယ်သူတွေလဲဆိုတော့ elderly ဘာကြောင့်လဲဆိုတော့ more than equal 75 years ဆရာတို့ elderly လို့သတ်မှတ်တယ်သူတို့တွေက physiological reserve တွေနေကုန်ပြီဥပမာဆိုရင် lung ရဲ့ tidal volume တွေကျကုန်ပြီနော်သူတို့တွေကလွယ်တကူသူတို့ရဲ့ခန္ဓာကိုယ်က response မကောင်းတော့ infection နော်နောက်တစ်ခုကအဲ့ဒါလိုပဲ immunocompromised တွေမှာဆိုရင် immune response ကျနေပြီ HIV ရှိတဲ့လူတွေ chemotherapy နော်ယူနေတဲ့လူတွေ steroid တောင်းနေတဲ့လူတွေနော်ဒါတွေပေါ့အဲ့တော့ diabetes မှာဆိုရင် neutrophil function တွေ impair ဖြစ်နေတယ် neutrophil က first line of defense against infection ပဲဒါကြောင့်မလို့သူကရေးကြည့်တယ်နော် diabetes ရှိရင် high risk ဖြစ်သွားပြီနောက်တစ်ခုက post surgical patient တွေ wound တွေ line တွေက infection ရှိတယ်သူတို့တွေက natural barrier တွေဖြစ်တဲ့ skin အဲ့မှာ wound ကြီးရှိနေပြီဆိုတော့ဝင်ရလွယ်သွားပြီပေါ့နောက်တစ်ခုက line နော် cannula ထိုးထားရဆိုတွေက access ရှိနေပြီပေါ့ bacteria တွေက blood stream ထဲကိုရောက်ဖို့လွယ်သွားပြီနော် urological patient မှာဆိုရင်လည်းပါတယ် UTI ရှိတယ် urosepsis ရှိတယ်နောက်တစ်ခုကပါသူတို့မှာထူးခြားတဲ့ catheter တွေcatheter တွေကလည်းလွယ်ကူပိုးဝင်လို့ရတယ်ပေါ့နော်ဒါခန္ဓာကိုယ်ရဲ့ exterior နော်ကိုက natural defense တွေကို bypass လုပ်ပြီးတော့တွယ်ပေးလိုက်သလိုဖြစ်သွားတယ်ဒါကြောင့်မို့သူက chance များသွားတယ် high risk ဖြစ်သွားတယ် neonates နဲ့ young children သူတို့ရဲ့ immune system တွေကကျတော့ develop ဖြစ်တုံးရှိသေးတယ်နော်သူတို့က immunity ကသူကသိကျင့်တော့ immunity သူတို့ရဲ့ immune system ကိုယ်နိုင်ကိုကနော် grow ဖြစ်တုံးရှိသေးတယ်သူတို့ဆိုရင်လည်းနော် high risk တွေမှာပါတယ်အဲ့တော့ common source infection တွေကဘာလဲဆိုတော့
respiratory tract မှာဆိုရင် pneumonia ပေါ့အဲ့ဒါနေလာမယ်နောက်တစ်ခုက urinary tract ဆိုရင် urosepsis သူတို့ဖြစ် post procedure နော် post procedure ဆိုတာဘယ်လောက်ပဲသေးသေးပါ scope ကြည့်တာလေးဗက်ဒီတာထဲတာလေးအကုန်ပါတော့နော်အကြီးကျယ်ခွဲမှာပေါ့နောက်တစ်ခုကပါလဲဆို abdominal perforation တွေပါတယ်ဖြစ်တာနော်နောက်တစ်ခုက skin soft tissue မှာ cellulitis ဖြစ်တယ် necrotizing fasciitis တွေရတယ်ဒါမျိုးတွေနောက်တစ်ခုက indwelling device တွေ catheter တွေ central line တွေ peripheral line တွေလည်းပါတာပေါ့နော်အဲ့မှာက meningitis လိုဟာမျိုးနော် bacterial meningitis လိုဟာမျိုး sepsis ဖြစ်ရင်သူက blood brain barrier ကိုကျော်နေမကောက်အထဲကိုရောက်နေအဲ့တော့နော် central nervous system ကခန္ဓာကိုယ်ရဲ့အရေးကြီးတဲ့ system ဒါကြောင့်မလို့အဲ့နေရာမှာ sepsis ဖြစ်ပြီးဆိုရင်တော့တဲ့ရှားတယ်ဒါပေမဲ့ critical ပဲတဲ့တေချာသာကုပြီးတော့တဲ့နော် ICU တွေပါတိုင်မီတေချာလောက်အောင်ရှိတဲ့ facility နဲ့ကောင်းအောင်လုပ်အောင်ဟုတ်ပြီနော်အဲ့တော့ pathophysiology of sepsis အဲ့တော့ dysregulated host response ကဘယ်လိုဖြစ်တော့နော်အဲ့တော့အရင်ဆုံး microbial infection ဝင်လာမယ်နော်အဲ့ဒါဆိုရင်ဒီခုနဆိုင်တဲ့ inflammatory response release ဖြစ်မယ်နော်ဒါဒီ microbiome မှာပါတဲ့ကောင်ဟုတ်လားဒါဒုကောက်တွေထားလိုက်တော့အဲ့တော့အဲ့နေပါဖြစ်ကုန်မယ် immune activation ဖြစ်မယ်ခုနကလို PMB DMB ထွက်လာတယ်နော်အဲ့ခုနဒီ microbial ရဲ့ microbial တနည်းအားဖြင့်ဒီ bacteria တွေပဲထားလိုက်ပါတော့ bacteria တွေ products တွေကဲအဲ့နေ immune က activation ဖြစ်သွားမယ်ဆိုရင်နော်အဲ့ trigger ဖြစ်သွားပြီဆိုရင်ဒီနော် tumor necrosis factor တွေနော်စသဖြင့်ဒီ pathway တွေ activation ဖြစ်သွားပြီဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ injurious cell တွေရဲ့ဒီ immune cell တွေ cytokine တွေထုတ်တယ် cytokine တွေက pro inflammatory cascade တနည်းအားဖြင့် inflammation နော် inflammatory response ကြီးစပါပြီစတဲ့ခါမှာဘာဖြစ်သွားလဲဆိုအဲ့ကောင်တွေကထိန်းနိုင်မသိမရစတဲ့ခါမှာဘာဖြစ်ကုန်လဲဆိုတော့ဒီ microvascular နော် capillary တွေရဲ့ endothelial lining တွေရဲ့ injury ရသွားတော့ဘာဖြစ်ကုန်လဲဆို vasodilatation ရလာမယ်နော် capillary က leak ဖြစ်လာမယ်နော်အဲ့တော့ microvascular dysfunction ဖြစ်တော့ဘာဖြစ်လဲဆို microvascular ဆိုတာနော်တနည်းအားဖြင့် circulatory system blood တွေ plasma တွေနဲ့ tissue တွေလည်းဆေးရပြီး cell level တွေထိတွေ့တဲ့နေရာအဲ့တော့အဲ့ကောင်တွေ dysfunction ဖြစ်ပြီဆိုရင် cell တွေကဘာနဲ့တူလဲဆိုအခုကားတွေစီပြတ်တယ်လို့ဖြစ်သွားတာပေါ့တဲ့နော်သူတို့စီကိုလာသေးတဲ့ဟာတွေမလာတော့သူတို့စွန့်ထုတ်မဲ့ဟာလည်းကောင်းကောင်းမထွက်နိုင်တော့ဒါတွေဖြစ်ကုန်မယ်နော်အောက်ဆီဂျင်မရတော့ဘူး glucose တွေမရတော့ဘူးနော်ကျန်တဲ့ nutrient တွေမရတော့ဘူး vitamin တွေမရတော့ဘူးဒါတွေဖြစ်မယ်အဲ့တော့ cell တိုင်းဒုက္ခရောက်ကုန်ပြီအဲ့တော့ဖြစ်ကုန်တော့ cell တွေဒုက္ခရောက်တော့ပါဖြစ် tissue တွေက function မလုပ်နိုင်ဘူးပေါ့ tissue ဆိုတာ cell တွေတိစောက်တာနောက်ဆုံး tissue ပေါင်းစုံနဲ့တိစောက်ထားတဲ့ organ ကြီးတွေက dysfunction ဖြစ်ကုန်ပြီနော်အဲ့ခါမှာ sulfur score တွေတွက်လာမယ်နော် kidney ဆိုရင် acute kidney injury တွေရကုန်မယ် acute lung injury ALI ဒါတွေရကုန်မယ် coagulation system ကလည်းထိခိုက်သွားတော့ coagulopathy တွေဖြစ်လာမယ်နော်အဲ့တော့ဒီမှာ coagulation cascade activation ကိုသိရမယ်အဲ့တော့ tissue တွေ injury ဖြစ်သွားတော့နော်ဒီ tissue factor တွေခုနကလို nucleic injury hypoxic ဖြစ်တဲ့အခါမှာ tissue factor တွေထွက်လာမယ်ထွက်လာတော့ thrombin တွေကနော်generation thrombin တွေအများကြီးဖြစ်လာ blood clot တွေဖြစ်ဖို့ကြိုးစားမယ်အဲ့ thrombin ကနေတခါပါလဲဆို fibrin deposition တွေကိုဖြစ်အောင်သူကလုပ်ပေးတယ်နော် pathway တွေအဲ့တော့ microvascular တနည်းအားဖြင့် capillary ထဲမှာသွားပြီးတော့ fibrin deposit ဖြစ်ကုန်တော့ဘာဖြစ်ကုန်လဲဆိုတော့ disseminated နေရာအနှံ့ intravascular coagulation microvascular နော် clot PC တွေဖြစ်လာမှာ哦အများကြီးဖြစ်လာမှာဒါ DIC လို့ခေါ်တယ်အဲ့တော့ clot လေးတွေက tissue level မှာဖြစ်ကုန်တော့ပိုဆိုးလာတာပေါ့ခုန endothelial injury တွေ tissue factor response ပိုဆိုးလာတနည်းအားဖြင့် vicious cycle ကြီးဖြစ်လာတော့ဘာဖြစ်သွားလဲဆိုတော့သူက paradoxical ဆိုတဲ့အဓိပ္ပာယ်ပြောင်းပြန်ဖြစ်သွားတာဘာကြောင့်လဲဆိုတော့ဖြစ်တာကတော့သွေးခဲတာအစနော်အဲ့တော့သွေးခဲပြီးတော့ microvascular တွေမှာပိတ်ကုန်တော့ဘာဖြစ်သွားလဲ
နော် consumption ကွယ်လို့မသိလို့ခေါ်တာသူကလိုအပ်တဲ့ clotting factor တွေကိုသုံးလိုက်တာနော်မလိုအပ်ဘဲနဲ့သုံးလိုက်ရတာအဲ့တော့ဘာဖြစ်ကုန်လဲဆိုတော့တကယ်နော်ဒီပုံမှန်နေ့စဉ်ပုံပဲ့နိုင်တဲ့နေရာဖြစ်တဲ့ GI mucosa တွေနော်ဒါတွေ urinary tract mucosa တွေတောင်းအပေါက်ပြေတွေမဖားနိုင်တော့ဘူး clot တွေမရှိတော့ဘာဖြစ်ကုန် paradoxical ဖြစ်လာတယ်တော့တကယ်တမ်းဆိုရင် coagulation ဖြစ်နေပြီမဲ့နော် bleeding တွေကနော်အဲ့နေရာတွေ mucosa bleeding ရလာလိမ့်မယ်သွေးဖောက်တဲ့နေရာတွေမတိတ်တော့ဒါတွေဖြစ်လာလိမ့်မယ်ဒါကြောင့်မလို့ Luna hypercoagulable state ဖြစ်နေပြီမဲ့နော် paradoxical bleeding တွေရလာလိမ့်မယ်နော်ဟုတ်နောက်တစ်ခုက mitochondrial dysfunction mitochondrial ဆိုတာ cell ရဲ့ power house ပဲတနည်းအားဖြင့် cell တစ်ခု function ဖြစ်ဖို့ဆိုတာ mitochondria နဲ့ ATP adenosine triphosphate ကို generate လုပ်ရတယ်အဲ့တော့ဒါအောင်မလုပ်နိုင်မှာဖြစ်တယ်ခုနလိုပဲစီပြတ်တဲ့ကားလိုပဲအင်ဂျင်ကမမောင်းနိုင်တော့ဘူးပေါ့ဟုတ်ပြီလားအဲ့တော့ cellular oxygen ကနောက်ခုနလို microvascular နော် hypoperfusion တွေကြောင့်နော်ဒီ oxygen မသုံးနိုင်တော့ဘာဖြစ်ကုန်လဲ cell တွေက aerobic metabolism ကနေ anaerobic ဖြစ်ပြောင်းသွားတယ်အဲ့ aerobic နဲ့ပြောင်း energy ထုတ်နေရင်သူကဗာအကြမ်းမြင့်ပြောမယ်နော်အကြမ်းမြင့်ဆိုရင်ဥပမာ glucose တစ်လုံးသုံးရင်ဒီ ATP နော် energy 4ခုရတယ်ဆိုပါလို့6ခုရတယ်ဆိုပါလို့anaerobic နဲ့သုံးရင်ကြတော့နော်နည်းနည်းပဲရတော့တယ်နော်သူကဘလုံးလောက်တော့နော်ဆက်ရပြီးတော့မှသူက side effect တွေလည်းရှိပုံမှန်လမ်းကြောင်းမဟုတ်ရေးပေါ်သုံးရတာမျိုးဖြစ်နော်ဒီနေ့အဖြစ်နေရပလက်တဲ့အားသုံးနေရပါဘက်နဲ့ပြောင်းပြီးဖုန်းကိုသုံးလို့ခဏပဲရကြာမရဘူးနော်အဲ့တော့ဘာဖြစ်ကုန်လဲဆိုတော့အဲ့ anaerobic metabolism မှာ lactate တွေထွက်လာတယ် lactate တွေ accumulate ဖြစ်လာတယ်ဒါကြောင့်မို့ lactate တွေက anaerobic metabolism ရဲ့ by product တွေဖြစ်တဲ့ကြတော့သူ metabolites တွေဖြစ်တဲ့ကြောင့် lactate တွေများလာပြီဆိုရင် hypoxia များပြီဒီနေ့အဖြစ် severe ပိုဖြစ်ပြီဆိုတော့ marker ပဲတဲ့ဒါကြောင့် lactate level အရေးကြီးတယ်နော် blood ရဲ့ lactate level အဲ့နောက်ဆုံး cell တွေကဘာဖြစ်သွားမလဲ ATP adenosine triphosphate မရတော့ဘူးလုံးဝမရတော့ဘူး cell ကဘာမှမလုပ်နိုင်တော့သူတယောက်စားမစားသွေးမလျှောက်ဘာဖြစ်သွားကြံသေးသွားတာပေါ့ cell ကသေးသွားတာပေါ့နော်အဲ့တော့ဘာဖြစ်သွားလဲ cell တွေသေးသွားရင် tissue တွေသေးသွားမယ် tissue တွေသေးသွားနောက်ဆုံး organ သေးသွားမှာပေါ့ organ failure ဖြစ်သွားမှာပေါ့နော် organ death လို့တော့မခေါ်ဘူးနော် cell death ဖြစ် organ failure organ ဆိုတာပေါင်းစုပြီးတော့လောက်ကြ cell ပေါင်းစု tissue ပေါင်းစုအဲ့ကောင် failure ဖြစ်သွားဟုတ်ပြီအဲ့တော့နော်ကျောင်းသူကျောင်းသားများကဲလူနာတယောက်တွေ့ပြီဆို
အရင်ဆုံးပါ sinus symptom ဟော early feature တွေပါတယ်လေ fever ကရှိလာမယ်ဒါမှမဟုတ် hypothermia ရတယ်နောက်တစ်ခိကားရရတယ်ဒါမှမဟုတ်တစ်ခိပနီယာရတယ်နောက်တစ်ခုကပါလေခုနလို hypoperfusion တွေစလာပြီဆိုအဓိကဘယ်သူက affect ဖြစ်လဲဆိုတော့ energy များလို့တယ် oxygen များလို့ glucose များလို့ brain เนาะတနည်းအားဖြင့် central nervous system ကြီးစပြီးထိခိုက်တာဒါကြောင့် mental status တွေ alter ဖြစ်လာ confuse ဖြစ်လာဆိုဘယ်ရောက်နေမှမသိတော့ရောင်တန်းတွေစဖြစ်လာနည်းနည်းကြောင်တောင်လေးလို့ဖြစ်လာဟာတစ်မျိုးဖြစ်လာပြီ alter mental status ဖြစ်လာပြီနောက်တစ်ခုကပါလေ rigors တုံလာမယ်ချမ်းနော်လူက chase and rider ဟလားအဲ့တူကိုင်းနေထွက်လာနော်နောက်တစ်ခုက malice သူကြည့်နှုံးခွေခွေဖြစ်နေမယ်နောက်တစ်ခုက myalgia ခုနလိုခုနကဒီ muscle skeletal muscle ကောင်းကောင်းသွေးမရောက်တော့နော်myalgia ကြိုက်တာခဲတာညောင်းတာဒါဖြစ်လာကြိုက်ခဲလာနောက်တစ်ဆိုးလာပါဖြစ်လာမယ် reflex feature pressure က hypotension မှာဖြစ်သွားပြီနော် systolic blood pressure less than 90ဖြစ်လာပြီအတိအကျတော့တတ်မှတ်တာနော်နောက်တစ်ခုက skin မှာဆိုလဲ skin က dysfunction ဖြစ်တာပေါ့အဲ့တော့ cyanose ဖြစ်လာမယ်အောက်ဆီဂျင်လည်းမရတော့ mottle နော်သူကလည်းပုံစံတွေပြောင်းလာနောက်တစ်ခုကပါလေ kidney ကိုကောင်းကောင်းသွေးမရောက်တော့အဲ့တော့ဘာဖြစ်မလဲ oliguria anuria ဖြစ်မှာပေါ့နော်နောက်တစ်ခုကပါလဲဆိုတော့ခုနပြောတယ် lactate တွေတက်လာပြီ cell တွေကတနည်းအားဖြင့် anaerobic metabolism ဘက်ကိုပြောင်းပြီနော်နောက် meningococcal မှာဆိုရင် non blanching rash ဒါတော့ MCQ point နော်ဒါလေးမှတ်တာအဲ့ဒါလေးရှိလာပြီအဲ့မှာလူနာလည်းပဲရှိမလဲ meningococcal ပဲကျန်တဲ့လူနာမှာတော့ပဲရှိနော်နောက်တစ်ခုက consciousness က impair ဖြစ်လာပြီတနည်းအားဖြင့် Glasgow coma scale က less than 12 ဖြစ်ပြီတဲ့နော်ပုံမှန် injury လည်းမရှိပဲရုပ်ရည် Glasgow coma scale ကျပြီဆိုနော် late sign နေတယ်အဲ့တော့ Q-SOFA score နော်အဲ့ဒါတော့ bedside screening tool အနေနဲ့သုံးလို့ရတယ် more than equal to ဆိုရင် high risk ပဲ parameter တွေမှာ respiratory rate နော် mental status နဲ့ systolic blood pressure ကြည့်တယ် threshold တွေပေးထားတယ်အဲ့ပေါ်မူတည်ပြီး score တွေတက်တယ်အဲ့ score မှာနှစ်ချက်ရှိပြီဆိုရင် high risk of sepsis ပဲဒါ sepsis ကိုသတ်မှတ်လို့ရတယ်နော်ဒါ Q-SOFA scoreဟုတ်ပြီဒီနေရာမှာ sepsis 6 first hour bundle ဆိုတာတခုဈေးဝယ်တယ်လို့เนาะဟိုမှာ internet package ဝယ်တယ်လို့ပဲပထမ hour မှာ bundle လိုက်ပေးရတယ်တခုတည်းမဟုတ်6ခုလုံးတော့
တော့ဘယ်အချိန်မှလောက်အောင် sepsis တို့သိပြီး recognize ဖြစ်ပြီးဒါဆိုတာနဲ့4ခုလုံးလောက်အောင်sorry 6ခုလုံးလောက်အဲ့တော့အဲ့ဒါတွေလို့ရှိရင်ဘာကောင်းလဲဆိုဒီ6ခုလုံးသေချာလုံးနိုင်တဲ့ model တီးက 50% အောင်ကြားတယ်တဲ့တရားပြီး sepsis 2ယောက်ကိုကူရင်1ယောက်ပဲเนาะတိတ်ဆိုးရင်လည်းတိတ်ဆိုးတဲ့လူ2ယောက်ကူ1ယောက်တော့ရှင်းတယ်ဆိုတာဒါမနည်းဘူး1ယောက်တရားကူရင်50ရှင်းပဲဟုတ်ပြီเนาะ sepsis ဟဲ့လား sepsis တကယ်ကိုဖြစ်နေတယ်ဒါကြောင့်ဒါရေးကြည့်တယ်6ခုလုံးဘယ်လိုလုပ်မလဲဆိုအရင်ဆုံးအောက်ဆီဂျင်ပေးမှာပေါ့ဆဲတွေမှာရေးကြည့်ဆုံးအောက်ဆီဂျင်မပြတ်ဘူးအဲ့တော့ဘယ်လိုပေးမလဲ target ရှိရမယ် SpO2 က more than equal 94% ဖြစ်ရမယ်တကယ်လို့ COPD ရှိနေတယ်ဆိုဘာလို့88-92% ပေးရမယ် COPD မှာအောက်ဆီဂျင်အများကြီးပေးလိုက်ရင်ပြဿနာရှိတယ်အဲ့ဒါတော့ MCQ point เนาะငယ်တန်းတွေတော့ရှင်းခဲ့ပြီပါဟလားနောက်တစ်ခုကပါလဲကာချာတွေယူရမယ်ဘာကြောင့်လဲဘာပိုးလဲသိဖို့လိုတာပေါ့ဒါကြောင့်မို့ blood ကာချာယူမယ်နှစ်ခုယူမယ်ဘာကြောင့်လဲသွေးတွေခဲသလိုဖြစ်နေမှာဆိုဟာသွေးတွေခဲသွားတယ်တခုဖြစ်တယ်ပျောက်သွားတယ်ဖြစ်မှာဆိုရေးကြည့်တယ်ဒီ blood ကာချာအနေပါမပေးခင်ဒါပိုးဆရာတို့ပိုးမွေးမယ်ကာချာလုပ်မယ်ဆိုရင်ဒါဒီ blood ကအရေးကြီးတယ်ကျွန်တော်နှစ်ခုယူမယ်ဒီနေရာဖြစ် antibiotic မပေးခင်မှာအမြန်ကောက်ယူလိုက်urine sputum လိုအပ်တယ်လို့ယူမှာပေါ့ urine UTI ထင် euro watt ထဲမှာယူမှာပေါ့ euro sepsis လို့ထင်ယူထားမှာ sputum pneumonia ထင်ယူထားမှာယူထားပြီးရတယ် antibiotic ပေးတော့ UV ရတယ်ပေးတော့ဘာပေးမလဲ broad spectrum IV ပေးရမယ်เนาะအဲ့တော့ local guideline မှာမူတည်တယ်နောက်တစ်ခုကဘာလဲဆိုတော့ IV fluid ပေးတော့တဲ့ဘယ်လောက်ပေးရမလဲ bolus ပေးရမယ်เนาะ bolus dose เนาะ normal saline ကို500 ml ပေးရမယ် step เนาะတနည်းအားဖြင့် hypotensive ဖြစ်နေပေးမယ်ဒါမှမဟုတ် lactate က more than equal to ဒါဆိုရင်လောက်ပေးမယ်research ပြန်လုပ်ရမယ် fluid တင်းကတော့ထည့်လို့မရဘူးပေးလိုက်ဆက်ဆုပ်လိုက်ပေးလိုက်ဆက်ဆုပ်လိုက်ကြည့်ရနောက်တစ်ခုက lactate ကို check လုပ်မယ်เนาะ venous ကယူမယ် artery ကယူမယ် target ကဘာဖြစ်ရမလဲ less than 2 millimole per liter ဖြစ်ရမယ်more than 4 ဖြစ်နေပြီဆိုအဲ့ဒူနာက lactate level ရမ်းများနေ critical ဖြစ်နေပြီတနည်းအားဖြင့် very hypoxic เนาะဖြစ်နေပြီဆဲတွေကရမ်းအောင်เนาะဆိုး hypoxic ဖြစ်နေတနည်းအားဖြင့် anaerobic respiration သွားနေပြီဒါကိုသိရနောက်တစ်ခုက urine output measure လုပ်ရမယ်เนาะဒီဒါထည့်မယ်ထည့်ပြီးတော့ target ထားမယ်ပြီးတော့မှ fluid balance check လုပ်မယ်ခုနက IV bolus ဖြစ်တယ် IV fluid ဖြစ်တယ် number 4နဲ့ချိန်ပြီးတော့ urine output ကိုပါကြည့်မှာပေါ့ဟုတ်ပြီနော်ဒီ6ခုလုံးကို sepsis 6လို့ခေါ်တယ်ဟုတ်ပြီနော်investigation မှာဘာတွေလုပ်မှာတော့ဆို blood အားကျန်လုပ်မယ် imaging လုပ်မယ် other culture နဲ့ test လုပ်မယ်တပြုံကြီးပဲကြည့်လိုက်ဆိုင်တာလုပ်မှာပေါ့နော်ကိုရှိတဲ့ facility ပေါ်မူတည်တာနော်အဲ့တော့ blood မှာဘာတွေလုပ်မလဲ full blood count UVC သိချင်တာဟောတက်လာကြလားခုနကလို့နော် definition တွေနဲ့ကြိုက်အောင်နော်နောက်တစ်ခုက monitor လုပ်ဖို့လိုတာပေါ့နော် GRP DR inflammatory marker ပဲဟလားဒါကိုတိုင်းရမယ် GRP ရာခိုင်နှုန်းဖြစ်နေပြီလားကျသွားလားတက်လာလား monitoring နဲ့သုံးရတယ်နော်အဲ့တော့ AKI ကနေ UNE မှာ creatinine တွေတက်နေမယ် EGFR တွေကျနေမယ်liver function test hepatic dysfunction သိနိုင်မယ်ခုန tissue perfusion တွေ lactate သိမယ်နော် coagulation အတွက်ဆို DIC screen လုပ်မယ် fibrin level fibrinogen level စသဖြင့်နော် blood glucose ပြီးလို့ရှိနေလားနောက်တစ်ခုကပါဒီ endocrine function ကောင်းသေးရလားနော်ဒါတွေကြည့် blood ကချာယူမယ်နောက်တစ်ခုကပါ procalcitonin level တိုင်းမယ် bacteremia မှာအဲ့တော့အဲ့ဒီတွေများနေပြီဆိုရင်အဲ့ဒီဟာနဲ့တိုင်းလို့ရတယ်နော်ဒါ you routine တော့မသုံးကြဘူးဒါတော့ကိုယ့်ရဲ့ guideline ပေါ့ imaging မှာလည်းခုနဆိုင်တာလုပ်ပါအမှကြည့်လိုက်ချက်စိတ်ဆွေး CT တွေရေးထားတယ် CT ရှိနေတော့ X-ray ပဲလို့တော့ဟုတ်တယ်မလား source ကလည်းသိနေပြီနော်အဲ့တော့ဒါဆိုင်ရာသိအောင်သုံးသပ်ပြီးလုပ်အောင်ပေါ့နော်ဟိုမှာ CTPA ဆိုတာပါလဲဆိုနော် pulmonary artery ကိုတနည်းအားဖြင့် pulmonary embolism ကို exclude ခြင်းလုပ်တဲ့ဟာနော် cardiac function သိချင် echo လုပ်မှာရှိတာအကုန်လုံးအောင်မလားဆိုဒါကတော့ clinical detection မှာမူတည်တယ်လူနာချင်းမှာမူတည်တယ်ဘယ် source ကဖြစ်တာလဲမူတည်လုပ်လို့ရတာအကုန်ရေးထားအကုန်လုံးလုပ်ရမယ်လို့ဆိုလို့ဟုတ်နော်ဒါချင်းလုပ်ရမှာတခြားလုပ်ရမှာဟာတွေပါလေ urinary tract ဆိုရင် urine stream urine MSU နော်ကာချာ sensitivity လုပ်မှာပေါ့
moon swap တွေရှိရင်ယူမှာပေါ့ scooter လိုတွေလို့ဟုတ်လားမန်နေဂျာစစ်ချင်းလမ်းမှာပါချဖောက်ပြီးတော့ CSF ကနော် cerebrospinal fluid ကိုကာချပို့မှာပေါ့နော်ဒါဆိုင်ရာလောက်ပေါ့နော်နောက်တစ်ခုကဘာလဲဆို acid base status ကိုသိဖို့ ABG လို့ဟောလိုရတယ်ဟုတ်ပြီနော်အဲ့ဆိုင်ရာတွေလုပ်မယ်ဒီမှာနော် evaluation တွေကြောင့်ပြတာအဲ့တော့ so far score ဆိုတော့ရှေ့က slide တွေမှာပြောရ so far score လို့ပါ sequential organ failure assessment ထိုင်ကုန်ကြီးကိုပြောတာမဟုတ်နော် sequential organ failure assessment sequential တော့ပါအစင်းလိုက်နော်သူကခြားပြီးတော့ assessment 2ပဲတစ်ခါတည်းသုံးအောင်လည်းမရဘူးเนาะဇက်တိုက်လိုအပ်သူသုံးတော့เนาะအဲ့တော့အရင်ဆုံး baseline ကိုသိရမှာပေါ့အဲ့တော့ baseline ကနေပြီးတော့ score က more than equal to ဆိုရင်ဒါဆိုရင် sepsis organ dysfunction ဖြစ်ပြီဆိုတာသိတာပေါ့ဟုတ်ပြီလားအဲ့တော့ system like ဒီမှာ respiratory coagulation liver cardiovascular CNS renal ဆိုပြီးခွဲထားတယ်parameter ဘယ် parameter ကိုသုံးလဲဆိုတာပြထားတယ်ဟုတ်ပြီနော်အဲ့တော့ score 0 to 4 0 1 2 3 4ဆိုပြီးတော့ပေးထားတယ်ဟုတ်ပြီနော်အဲ့ဒါတွေကိုပေးထားပြီးတော့ဘယ်လို interpret လုပ်မလဲဆိုတော့ so far score 0 to 6ဆိုရင် low risk ဆိုရင်မလုပ်မလဲ4 to 6 hour မှာပြန် assess လုပ်မယ်သူကဒါလည်းလုပ်နေမယ်နော်ထိုင်ကြည့်နေအောင်တော့မဟုတ်ဘူးတူတော့လို့ပြီးပြန် assess လုပ်7 to 9 moderate urgent review ချက်ချင်းကိုပြန်ကြည့်ပါငါတို့ဒါလိုနေပြီထင်တယ်တခုထပ်ချက်ချင်းပြန်တိုးရတော့ဒါမျိုးနော်10 to 12 high ဖြစ်နေပြီရေးကြည့်တယ် emergency response လုပ်ရတော့မယ်နော် escalate လုပ်ရတော့မယ်ကြီးကြီးခေါ်တော့ပြောတော့ရတာမရတော့ဘူးနော်ဒီ patient ကမြန်လုံးဝရတဲ့နုနိုင်ခဏလေးထားသူရေးကြည့်နေသဘောပဲနော်အားကြောင့်လဲဆိုတော့ more than 12ဆိုရင် very high mortality လာပြီနော်အဲ့တော့အရေးကြီးတာကဒီ trend ကို over time နော်ဒီ so far score တစ်ခါတည်းမသုံးပါနဲ့ single value မဟုတ်ပါဘူးနော်4နာရီတစ်ခါ2နာရီတစ်ခါ1နာရီတစ်ခါကြိုက်တယ်လို့တော့နော်လိုအပ်တယ်လို့တော့နော်အဲ့တော့ over time ချိန်နဲ့အမျှ sequentially ကြည့်နေရမယ် assessment နော်ဒါကြောင့်ဒါဒီကိုယ့်ရဲ့လက်ထဲမှာဒီ tool ရှိတယ်ဒီ tool ကိုအသုံးချနိုင်ရမယ်နော်တနည်းအားဖြင့်ဒီ tool တွေကိုသုံးပြီးတော့လိုအပ်တာကို investigate လုပ်မယ် intervention လုပ်မယ် reassess ပြန်လုပ်မယ်ဒီ tool ကိုသုံးရမယ်နော်ကဲဒီနေရာမှာ antibiotic therapy နဲ့ stewardship နော်အဲ့တော့အရင်ဆုံး empirical antibiotic principle အဲ့တော့ပထမ first hour မှာစရမယ်1 hour အတွင်းစ broad spectrum စချင်းပေးမယ်ဒါပေမဲ့သူက likely source ဘယ် source ကဖြစ်နိုင်လဲမှန်းပြီးတော့ best guess broad spectrum တော့ဖြစ်ရမယ်ဒါပေမဲ့ likely source ကိုမှန်းပြီးပေးရအဲ့ဒီနေရာမှာ local analysis လို့တည်ရ example နဲ့ထည့်ထားတယ် antibiotic guideline နော်နောက်တစ်ခုကပါလဲဆိုallergy ကြည့်ရမယ် prescribe လုပ် allergy ရှိနေတာနဲ့ဟာမရေးမကြည့်ရဆိုရင်သူ့ထိုးလိုက်ရင် anaphylactic shock ကော sepsis ကောရောပြီးလူနာအစောကြီးနေပဲတော့မှာပေါ့တိတ်လောလို့မရဘူး allergy status ကအမြဲတမ်း check လုပ်ရနော်လိုအပ်ရင် test လုပ်အောင်ပဲတိတ်လောလို့မရဘူးစေနာကနေဝေနာဖြစ်လို့မရဘူးဟုတ်ပြီလားနောက်တစ်ခုကပါလဲဆိုတော့ severe sepsis မှာ IV route ပဲ prefer ဖြစ်တယ် oral တောက်နေလို့အဆင်မပြေဘူး absorption တွေလည်းမကောင်းတော့ဟုတ်တယ်မလားနောက်တစ်ခုကပါလဲဆိုတော့အများဆုံးသုံးကြရတော့ဒါတော့ local policy ရတော့ piperacillin တာဇိုပက်တန်နဲ့ gentamicin သုံးကြတာနော်ဟုတ်ပြီအဲ့တော့ empirical regimen မှာ common ဖြစ်တာလေးတစ်ခုပြောပြမယ်ဥပမာ community acquired pneumonia ကြောင့်ဖြစ်တဲ့ sepsis တွေ omoxiclav နဲ့ clarithromycin ပေးတယ် urosepsis တွေ gentamicin IV ပေးတယ်ဒါပေမဲ့ renal function check လုပ်ရမယ်အဲ့တိုင်းပဲ dose ကိုတွက်ပြီးပေးရမယ်အရန်ပေးရင်တောင်ဆူဖြစ်သွားမယ်နော် intra abdominal ထင် piperacillin တာဇိုပက်တန်ဒါမှမဟုတ် meropenem ပေးမယ် skin soft tissue ထင် flucloxacillin နဲ့ gentamicin plus or minus ပေးမယ် unknown source ပဲဆိုရင်နော်ခုန piperacillin တာဇိုပက်တန်အဲ့တော့ local guideline မှာမူတည်တယ်အဲ့တော့ဘယ်လိုလုပ်မလဲကျွန်တော်တို့က local guideline မရှိဘူးdevelop လုပ်ထားပေါ့ကိုရှိတဲ့ဆေးရုံမှာနော် microbiologist နဲ့နော် pathologist တွေနဲ့တိုင်ပင်ပြီးတော့အဓိကတော့ microbiologist ပေါ့ကဲကျွန်တော်တို့ရဲ့ CNS result တွေရတော့နော် Eurowag ကဒါမှမဟုတ် general surgery work ဒီကောင်တွေပဲများနေတယ်ကျွန်တော်တို့ guideline ကဒီကောင်တွေကလည်းဒီဘာကို sensitive ဖြစ်တော့ကျွန်တော်တို့နောက်ကျရင်ကျွန်တော်ဒီ guideline လူနာတွေမှာအများစုတော့ဒါလေးသုံးရအောင်ဆိုပြီးဒါတော့ကိုယ့် guideline ဖန်တီးယူရတယ် local နော်တစ်ကမ္ဘာလုံးကဟောက်လဲလို့ဆရာမလို့နော်ကို local နဲ့ကိုလိုရတယ်အားကြောင့်လဲဆိုတော့ပင်နေလိုပဲဘယ်ဒီရီရတယ်ပါဟုတ်လားသူကအပင်လေးတွေမှာရှမ်းပြည်ရနော် strawberry နဲ့ဟုတ်လားဒီပြုံးနေ strawberry နဲ့မတူဘူးအာလူနဲ့ရှမ်းပြည်ရအာလူနဲ့ coffee တုံးနဲ့ဟိုပြေပြမှာစိုက်ရတယ်မတူဘူးစပားတော်မှာမြောင်းမြပေါ်ဆန်းမှုနဲ့ရွှေဘိုပေါ်ဆန်းမှုနဲ့မတူဘူးအဲ့တော့နော်ဗိုက်တီးရအဲ့လိုပဲသူ sensitivity တွေမတူဘူးအကောင်သာတူနေတာဟုတ်လား sensitivity မတူဘူးဒါကြောင့်မလို့သိရမယ်အဲ့သဘောတရားနော်ဟုတ်ပြီလားအဲ့တော့
local guideline ဖန်တီးယူရမယ်ရအောင်နော်ချိန်ယူရမှာပေါ့ဖန်တီးထားမှာဟုတ်လားဟုတ်ပြီဒါကြီးလုံနေတယ်ဗာလဲဆိုတခုသိရမှာဒီ escalation strategy နော်ခုနကလိုနင်းငံဆေးတွေကောင်းနေတော့သုံးတာဟုတ်ပါတယ်လိုအပ်တယ်လို့သုံးရတယ်နင်းငံစွတ်ပြီးတော့ဟာဒါဆိုရင်ကျွန်တော်ကတော့ piperacillin ကိုတစ်နှစ်ပေးလိုက်မယ်လို့တော့မဟုတ်ဘူးဟုတ်တယ်မလားလိုအပ်တယ်လို့ de-escalate မလိုတော့ဘူးပြန်တော့ဟောအဲ့တော့48ကနာရီကနေ82နာရီကြာလာရင်ကာချာ sensitivity ပြန်ကြည့်တော့ခုနကကိုယူထားတဲ့ blood ကာချာတွေ urine ကာချာတွေရပြီပေါ့ပြန်ကြည့်ပြီးတော့ဘာလုပ်ရလဲဆို IV ကနေ oral ပြောင်းတယ်ဘယ်ချိန်မှာပြောင်းလဲဆို clinically improve ဖြစ်ပြောင်းတယ်တကယ်လို့ sensitivity ကမတူဘူးဆိုလဲတူတဲ့ IV ကိုပြောင်းမယ်တူနော်အကြိုက်တာလို့ဒါ microbiology နဲ့ကိုယ့်ရဲ့ clinical judgment နဲ့သူ့ရဲ့ sensitivity result ရဲ့မူတည်ပြီးတော့ပြောင်းအဲ့တော့ organism တိကျသိပြီဆိုဘာလုပ်မလဲ narrow spectrum targeted ပြီးတော့အကုန်လုံးသပြုံကြီးနေ broad spectrum သုံးတော့နေနော်သူက gender sensitive ဆို gender အမျိုးနဲ့ပြီးတော့အဲ့လိုလုပ်ပေါ့နော်အများကြီးပေးစရာမလိုတော့ infection မရှိတော့ဘူး exclude ပြီးပါ infection မရှိတော့ဘူးဒါဆိုရင်ရပ်လိုက်တဲ့ရပ်လိုက်ရမျိုး resistant ကျသွားတယ်ကြာကြီးရှောက်ဖို့ပေးတယ်နော်နောက်တစ်ခုကဘာလဲဆို antibiotic stewardship ကဲ antibiotic မှာဘာလုပ်ရမလဲဆို indication document လုပ်ရမယ်ခွဲမှ document မဟုတ်ဆေးထိုးရင် antibiotic တွေ document လုပ်ရမယ်ဘာကြောင့်ပေးပါလဲကြောင့် sepsis ဖြစ်လို့ပေးတာလား CNS ကြောင့်ပေးတာလားနော် sensitivity ပေါ်မူတည်ပေးတာလားဒါတွေရေးရ dose ဘယ်လောက်ပေးတာလဲရေးရမယ် duration ဘယ်လောက်ပေးလဲဆို notes မှာဒီချာရေးရကွန်ပျူတာနဲ့သုံးရင်ကွန်ပျူတာမှာရေးထားဟုတ်ပြီလားအဲ့တော့ duration ကိုဘာသုံးလဲဆိုတော့ဒီခုန PCT သုံးပြီးတော့လုပ်မှာပေါ့ target ကတော့ခုနကဒီခုနကဒီ drug level ကိုမူတည်ပြီးတော့เนาะ target ကိုထားပြီးတော့သုံးမှာဒီ target ရောက်ရင်တော့เนาะဒီ target ရောက်ရင်ရပြီဒါမျိုးတွေပေါ့ဟုတ်လားအဲ့တော့ broad spectrum เนาะ antibiotic ကိုလိုအပ်ပဲနဲ့နင်းကမသုံးပါဘူးเนาะ necessary ဆိုတော့သုံးတယ်ဟုတ်လားပြီးရင် pharmacy review ဆိုတာခုန microbiology နဲ့တိုင်ပင်ပြီး pharmacist နဲ့တိုင်ပင်ပြီး drug monitoring ကိုပေးတဲ့ drug တွေเนาะ monitor ပြန်လုပ်ရမယ်လူနာအတွက်တော့ကြာ downstream ဖြစ်ကုန်နေမယ်ဥပမာ gentamicin level တိုင်းရမယ် piperacillin level drug level ကိုတိုင်းတဲ့ဟာ facility ရှိရင်တော့လုပ်ရအောင်မရှိရင်တော့လည်းတက်နိုင်မြ best guess အကောင်းဆုံးဖြစ်အောင်ကြိုးစားလုပ်เนาะအဓိကတော့ over use မဖြစ်ရဘူး under use လည်းမဖြစ်ရဘူးလိုအပ်သလိုသုံးရမယ်မလိုအပ်ရင်ရပ်ဒါလေးသိရမယ်เนาะဒီ principle သိရမယ် resource တွေရှိလာရင်သုံးရမယ်မရှိရင်လည်းရှိအောင်ဖန်တီးယူရဖို့ကောင်းတယ်မှာထည့်တာเนาะအဲ့တော့ fluid resuscitation ဘယ်လိုလုပ်မလဲဆိုတော့ key principle က fluid resuscitation က treatment ဖြစ်တယ်တဲ့เนาะအဲကြောင့်မလို့သူက reflex เนาะ reflex တနည်းအားဖြင့်အင်္ဂါမှာဟာ special ဟွာဖြစ်တဲ့ဟာ drip လေးတော့ထည့်လိုက်အဲ့လိုမဖြစ်ရဘူးတဲ့အဲကြောင့်မို့ every bolus တစ်လုံးပေးပြီးပြန် assess လုပ်တဲ့ငါ fluid တွေမထည့်နဲ့တဲ့เนาะအဲ့တော့ initial မှာဆိုရင်เนาะခုနဆိုရင် chloride ပေးမယ်เนาะပြီးရင်15မိနစ်ပေးမယ် bolus ဆိုတဲ့သဘောထိအောင်ပေးတာเนาะတောက်နဲ့ drop by drop လေးချထားတာ bolus ပေးရမယ်ပြီးရတဲ့ခုနက urine output တွေ heart rate တွေ clinically lactate level ပြန် assess လုပ်เนาะတကယ်လို့ evidence တွေခုနအပေါ်ကအချက်တွေမှာ evidence တွေเนาะ tissue hypoperfusion ရှိနေတယ်ယူဆရင်ပြန်ထည့်တဲ့နောက်ထပ်ထည့်တယ် target ကဘာလဲဆိုတော့ mean arterial pressure more than equal 65ဖြစ်ရမယ် lactate ကလည်း clearance lactate ကခုန clear ဖြစ်သွားမှာเนาะခုနတက်ထားတဲ့ lactate တွေကညော့သွားမယ် more than equal 10% เนาะနှစ်နာရီကြာတယ်တခါကြာသွားဟုတ်ပြီเนาะအဲ့တော့တဲ့ drip ဘယ်လောက်ထိပေးမလဲဆိုနောက်တစ်ခုကကျတော့ kg နဲ့တွက်တဲ့ dose ပေါ့30 ml per kg ပထမ3နာရီမှာအဲ့ဒါပေးเนาะ lactate ကတဲ့ hypotension နဲ့ဖြစ်တဲ့ lactate က more than equal 4ဆိုရင်ခုန very high risk patient ဆိုရင်30 ml per kg နဲ့ပထမ first 3 hour ထည့်လိုက်ပါဟုတ်ပြီเนาะနောက်တစ်ခုကဘာလဲဆို vasopressor therapy vasopressor therapy က noradrenaline သုံးတယ် first line နေတယ်เนาะနောက်ပိုင်း guideline တွေရမျိုးဖြစ်နေကြိုက်တာတော့ရတယ် guideline တစ်ခု stick လို့ကြိုက်တဲ့ guideline တော့အဲ့တော့ vasopressor therapy က target MAP က more than equal 65ဖြစ်ရမယ်ဘာနဲ့သုံးလဲဆို central line ဒါမှမဟုတ် large peripheral IV line เนาะစိမ်းရောင်ကြီးထိုးရမယ်နောက်တစ်ခုက vasopressin ဟိုတဲ့ noradrenaline dose ကတောက်လျှောက်တက်နေပြီဆို vasopressin မှာထည့်တော့တဲ့เนาะဟုတ်ပြီနော်အဲ့တော့ ICU informant ပါလာမယ်ဘာကြောင့်လဲ invasive monitoring နဲ့တိုင်းတာပြီးပေးရမှာ ICU နဲ့စကားပြောရမှာဟုတ်ပြီလားအဲ့တော့ dynamic fluid responsiveness passive leg raise test ခြေထောက်လေးမြောက်ကြည့်လိုက်လို့နော် fluid က feeling ကြီးကောင်းလားအဲဒီခုန fluid တွေကလုံလောက်တဲ့နော် circulatory fluid တွေရှိတယ်ဆိုရင် leg raise test မှာဒါရသိတာနိုင်တော့ဟုတ်လား
နောက်တစ်ခုကဘာလဲဆိုတော့ဒီ mechanical ventilation လုပ်တာ fast pressure variation တွေလုပ်လို့ရတယ်ဒါတော့ IC နဲ့ပို့ဆိုင်နော်နောက်တစ်ခုက left ventricular output တွေသိဖို့အတွက်ဆိုကိုယ်တွေပဲရိုက်ကြည့်လို့ရတယ်နော်ဒါပေမဲ့ CVP target ဘယ်လောက်ရှိရမယ်လို့အဲ့ဒါတွေ reliable ဖြစ်တော့အဲ့ဒါမသုံးပါနဲ့နော်ဒါတော့ guideline တွေပြောတာနောက်အပေါ်အနီနဲ့ရေးထားတာ fluid overload risk တွေနော်နင်းငံ fluid တွေကိုတိုင်းစားမရှိ assessment လုပ်ရနင်းငံ fluid တွေထည့်ပါလိမ့်မယ်ပေါင်တွေဒီမှရတယ်ပဲအဲဆို oxygenation ပို့ဆိုးမယ် hyperperfusion oxygenation ပို့ဆိုးမယ် tissue က hypoxia ပို့ဆိုးကုန်မယ်နောက်တစ်ခုကပါလဲဆို abdomen မှာ transudate တွေဖြစ်ကုန် abdomen ထဲမှာအရေးတွေများပြီးတော့ compartment syndrome ရကုန်မယ် abdominal organ တွေ kidney hypoperfusion ပို့ရအောင်မယ် AKI ပို့ဆိုးသွားမယ်နောက်တစ်ခုကပါလဲဆိုတော့ တွေးတယ်ဆိုထည့်ရင် dilution coagulopathy ကျဲကုန်ပြီးတော့နော် coagulation factor တွေကမလုံနိုင်တော့သွေးတွေကသွေးထွက်ကုန်မယ်သွေးခဲကုန်မယ်သွေးထွက်ကုန်မျိုးစုံတွေဖြစ်ကုန်မယ်ဟုတ်ပြီနော်နောက်တစ်ခုကပါလဲဆိုတော့တချို့လူနာတွေမှာ AKI ပို့ဆိုးသွားလိမ့်မယ်တဲ့နော်နင်းကထည့်ခြင်းရတယ်ပိုတော်ဆိုးသေးတယ်နော်ခုနကလည်း abdominal compartment syndrome မှာဝင်သွားရတော့ပိုဆိုးတာပေါ့အဲ့တော့ SpO2 ကျလာပြီဆိုရင် fluid တွေကို short တဲ့တနည်းအားဖြင့်အရေးကြီးတာ auscultation နားထောင်အောင်မယ်နော် crackles တွေကြားလာပြီဆိုရင်ဒါ lungs တွေကနေနော်အရေးတွေ I တွေရင်ကွာရင်နှစ်သက်တယ်ဖြစ်နေလိမ့်မယ်အရေးကြီးတယ်နော်ဒီချက်ပြန်အရေးကြီးတယ် clinical မမေ့ပါနဲ့ clinical အများနဲ့လုပ်အောင်နော် blood test တွေအောက်ပို့လို့မရအောင်နော် clinical assessment အများနဲ့လုပ်အောင်ကိုယ်လည်းလုပ်ပါနော်အဲ့တော့ source control တဲ့ source control ဆိုတာ infectious focus ကို definitive treatment ပေးမယ်အဲ့တော့အဲ့ဒါလုပ်နေရဆိုတာဘာလဲဆိုတော့ source control လုပ်တာအေးစိလုပ်ရတာမဟုတ်ဘူးခုန resuscitation လုပ်နေတယ်တခါတည်းလုပ်နေပါနော် source ကိုဘာကြောင့်လဲဆိုတော့အဲ့လိုမလုပ်ထားရင် resuscitation မဲ့လုပ်နေရင်အိပ်ပေါက်နဲ့ဖားကောက်လို့ဖြစ်နေမှာပေါ့ source control ပဲလုပ်နေတယ်လူနာကတည်သွားမှာပေါ့အဲ့တော့တစ်ခုလုံးတစ်ပြိုင်တည်းလုပ်အောင်ပါလားနော်တသက်လုပ်ရမှာမဟုတ်ဘူးအဲ့တော့ urological ဆိုရင်မလုပ်မယ် urological source တင်obstruction ရှိရင် relief လုပ်မှာပေါ့ nephrostomy ထည့်မယ် JJ stent ထည့်လိုက်မယ်နော်ဒါမှမဟုတ် catheter ထင် infected catheter remove လုပ်လိုက်မှာပေါ့ဒါဆိုရင်အသစ်ပြန်ထည့်ပေါ့ခုနက remove လုပ်ထားတဲ့ဟာတွေမလုပ်ဘူးremove လုပ်ထားတဲ့ဟာတွေကို CNS ပို့ပေါ့ကာချာဆိုင်တွေဖြတ်ဖို့နော် drain perinephric abscess ဟုတ်ပြီkidney ပတ်လေ abscess ထင်တယ် drain လုပ်လိုက်ပေါ့ဘယ်သူနဲ့လုပ်လဲကြီးရနဲ့လုပ်ပေါ့နော် open လုပ်လို့ရမယ်ဆို open drain လုပ်ပေါ့နော် radiology ရှိ radiology IR interventional radiologist က drainage လုပ်ပေါ့ရှိရ facility နဲ့လုပ်အောင်နော်ကိုယ့်ရဲ့ policy ပေါ်မူတည် protocol ပေါ်မူတည် drain လုပ်ရမယ်ဒါသိရင်ရနောက်တစ်ခုကပါလဲဆို intra abdominal laparotomy လုပ်မှာပေါ့ operation ဟုတ်တော့လား pedicectomy လုပ်မှာပေါ့ဒါထိုင်တာလုပ်မှာပေါ့နော် abscess ဆို drain လုပ်မှာ skin soft tissue ဘာလုပ်မလဲ debridement တွေလုပ်မှာပေါ့ fasciotomy နော်ခုနကလို compartment syndrome တွေစိတ်ပူရတယ်ဆိုရင် fasciotomy တွေလုပ်မယ်ဝန်းတွေ wash out လုပ်မယ် vascular access ကြောင့်ဖြစ်တဲ့အချိန်ဘာလုပ်မလဲ infected central line တွေဖြုတ်မယ် CNS တွေပို့မှာပေါ့နော် same site မှာလည်းပြန်မထည့်ဘူး same site မှာပြန်ထည့်တစ်ခါပြန် infection ဝင်တစ်ခါပြန်လို့ရှုပ်နေမှာပေါ့နော် same site မလို့ကြား site different site ကိုထိုးမှာပေါ့တော့ pulmonary လို့ထင် emphysema ရှိ drain လုပ်မယ်နော်အဲ့တော့ secretion တွေရှိတဲ့ထင် bronchoscopy လုပ်မယ် wash လုပ်လိုက်ပေါ့ဒါတွေလုပ်နော်ဘုံတွေကျွမ်းနေထင်တယ်septic arthritis ဆိုရင် wash out တွေလုပ်မယ်နော် osteomyelitis ဆိုရင်လည်း debridement တွေလုပ်မယ်နော် time critical ဆိုမြန်လုပ်ရတယ်ချိန်ဆွဲလို့မရဒါလေးဟလားအဲ့တော့ organ support နဲ့ intensive care အဲ့တော့ organ support ဆိုတာပါလဲဆိုတော့ဒီခန္ဓာကိုယ်ဟာသူကပြန်တော့ heal လုပ်နေတာဒါပေမဲ့သူကဒီချိန်မှာ dysregulated response တွေဖြစ်နေပြီအဲ့တော့ကိုက organ တွေကို support လုပ်ပြရမယ်ဝင်ကူပေးရတော့မယ်နော်တနည်းအားဖြင့်လူတယောက်တောင်တက်နော်ကိုတောင်ကုန်းလေးကိုတက်သူတက်တော့တက်နိုင်တယ်ပြောမရပြုတ်ကျနိုင်တယ်အဲ့တော့နောက်ကနေကတွန်းပြီးတော့ဒါလေးတွန်းပြီးတယ်ပေါ့နော်တနည်းအားဖြင့်လိုရာခီးရအောင်ကိုကတွန်းပြီးကူညီပေးရတယ်တိုင်းလွတ်ထားရင်တော့ပြုတ်ကျလိမ့်မယ်အဲ့ဒါပေါ့ respiratory support အနေနဲ့ oxygen ပေးမှာနော် target လောက်ထားမယ်ဒါကြည့်အောင်အဲ့တော့ဘာနဲ့ပေးမလဲ high flow nasal cannula နဲ့ပေးရမယ်နော်လိုအပ်ရင်မလုပ်နဲ့ non invasive ventilation နဲ့ထပ်ပြီးလိုအပ်ရင် mechanical ventilation နဲ့ပေးမှာပေါ့အဲ့တော့အကြမ်းမြင် lung protective strategy ဆိုတာနော်ခုနလို mechanical ventilation ပေးရင် tidal volume ကို 6 ml per kg ဟုတ်ပြီနော်အဲ့လောက်နဲ့ပေးရတယ်နောက် PEEP နော် positive and expiratory pressure နော်ဒါတွေကဘာကြောင့်ပေးလဲဆိုတော့သေးစိတ်နောက်တန်းကြီးမှာပဲတင်တာကောင်းတယ်နော်နောက်တစ်ခုကဘာလဲဆိုတော့ခုန covid တုန်းကပိုသိတာနော် severe ARDS နော် acute respiratory distress syndrome perfusion ရန်ဆိုးပြီဆိုမောက်ခုံရင်ပေးရနော် covid တုန်းကဒါရန်လုပ်ခဲ့ရနောက်တစ်ခုက renal support fluid balance ကို hourly နော် monitor လုပ်မယ် nephrotoxic drugs တွေကိုရှောင်မယ်နော် AKI stage 1 3ဒါမျိုးရှိတယ်အဲ့တော့ renal replacement therapy
နော်အဲ့တော့ hemofiltration ဖြစ်မယ် hemodialysis ဖြစ်မယ် peritoneal dialysis ဖြစ်မယ်လိုအပ်သလိုပေးမှာပေါ့နော်တနည်းအားဖြင့် kidney ကကောင်းအောင်လုပ်လို့တော့သူ့ replacement လုပ်ပြီးတော့ခန္ဓာကိုယ်ကလိုအပ်တဲ့ toxin တွေ urea တွေဒါတွေကိုထုတ်ပေးတာနော်အဲ့ indication တွေသိရမယ်တဲ့ခုန acidosis ကခဏပြန်ပြီး refractory ဖြစ်နေတယ်နောက်တစ်ခုက hyperkalemia ရန်ဆိုးနေတယ်နော်လိုအပ်တဲ့ overload ဖြစ်နေတယ်သုံးပါပေါ့တဲ့နော်အဲ့တော့ early support ပေးခြင်းအပြင် renal recovery ဖြစ်တယ်ဒီကဲကွာနိ chronic renal failure ဝင်မသွားတော့ဘူးပေါ့နော်ပြန်ပြီး recovery ဖြစ်နေတယ်အဲ့တော့ ICU referral criteria news နော် more than equal 7ဆိုရင်အားလုပ်မယ် vasopressor လုပ်ပြီးဆိုရင်လုပ်မယ်နော်ဘာကြောင့်လဲ invasive monitoring တွေတို့တာပေါ့ central line နဲ့လုပ်ရတော့ဒါကြောင့်မို့ ICU intensive care လုပ်ရတော့နော် airway တွေ compromise ဖြစ်နေပြီ mechanical ventilation လုပ်ပြီးဆိုရင် intensive care မှာသွားပေးမှရမှာပေါ့နော်ဝါထဲမှာပေးလို့မရဘူးဟုတ်လား multi organ dysfunction ရှိရင်ဘယ်လိုရတော့မလဲဘာကြောင့်လဲ multi organ support လုပ်ရတော့မှာ intensive care နော် what level care နဲ့မရတော့ဘူးနော်ဟုတ်ပြီနော်နောက်တစ်ခုက septic shock က refractory ဖြစ်နေတယ်ပြန်ပြီး septic shock ရတယ်ဆိုလို့နောက်တစ်ခုက lactic က more than 4ဆိုရင် high risk of mortality တူလည်းပို့နော်နောက်တစ်ခုကဘာလဲဆိုတော့ initial treatment တွေတခြားပေးယူမယ်ဒီ deteriorate ဖြစ်နေတာပို့တော့မယ်နော်ဒါကိုကြောက်ရတဲ့ဟာထည့်ပြောအောင်နော် ICU urosepsis ကြောင်းလေးပေါ့နော်ဆိုင်နာလေးကို urological focus နဲ့ပြောပြအဲ့တော့ urosepsis ဆိုတာခုန urinary tract ကနေပြီး originate ဖြစ်လာတဲ့ sepsis ကိုဆိုလိုတယ်တနည်းအားဖြင့် British Association of Urological Surgeons BOSS guideline ရဆိုရင်နော် urological patient တွေမှာနော်အရန်ပေါ်တယ်တဲ့ urosepsis ဘာကြောင့်လဲဆိုတော့ urothelium ကနော် pelvic system တောင်ရှာဟိုအောက်ထိ ureter တွေနော်ဒီ bladder တွေအကုန်လုံးကို line လုပ်တာအဲ့တော့အဲ့ဒီတနည်းအားဖြင့်အကြမ်းမြင့်နမူနာပြောရရင်ကျတော့ obstructive uropathy ပေါ့လေပိတ်သွားပြီ infection လည်းရပြီပိတ်ုံနဲ့မက infection ရပြီဒါမှမဟုတ် urinary tract မှာ infection ရပြီဆိုရင်အဲ့ epithelium တွေက urothelium တွေကနော် absorption တွေရှိတယ်နော်အဲ့ဒါတောက် toxin တွေက obstruction ဖြစ်နေပို့ဆိုးတာပေါ့endotoxin တွေ bacteria endotoxin တွေဒီကောင်တွေက blood stream ထဲကိုရောက်ဖို့ရမ်းလွယ်တယ်နော်ဒီကောင်တွေက absorption နဲ့အကောင်းတဲ့နေရာနော်အဲ့တော့ impair ဖြစ်သွားတယ်ဆိုချက်ချင်းနော် sepsis stage ကိုရောက်သွားမယ်ဒါကြောင့်ရေးကြည့်တယ်နော်အဲ့တော့ common urological trigger တွေကခုနကပြောတဲ့ obstruction ပေါ့ obstructed infected kidney emergency ပဲအဲ့တော့ drain လုပ်ရမယ်နော် nephrostomy ဖြစ်မယ် GJ stent ဖြစ်နောက်တစ်ခုက post urological procedure အထူးသဖြင့် endo urology လုပ်ထားတဲ့ဟာ DURP တွေ cystoscopy တွေ biopsy တွေယူထားတာနောက်တစ်ခုက catheter associated UTI COTI နော်catheter ဆိုတာအပြင်ကနေပြီးတော့ခန္ဓာကိုယ်ထဲကိုနော်ဒီလမ်းကြောင်း bypass တွေလုပ်ပြီးဝင်လာတာဟုတ်လားအဲ့တော့အပြင်ကနေဝင်နိုင်တယ်ပြီးတော့ဒီ catheter အကြာကြီးနေပြီ bacteria တွေအထဲမှာဝင်လာမှာပေါ့နော်ပြီးတော့ foreign body ဖြစ်နေတော့ bacteria နေစရာရှိတယ်ဟုတ်လားနောက်တစ်ခုကဘာလဲဆိုတော့ UTI complicated ဖြစ်လာပြီနောက်တစ်ခုကဘာလဲဆိုတော့လူနာကိုယ်တိုင်ကလည်း structure abnormality ရှိနေပြီတနည်းအားဖြင့်သူ့မှာ dilated tortuous ureter ရှိမယ်နော် horseshoe kidney ရှိမယ်နော် duplex system ရှိမယ်နော် normal anatomy မဟုတ်တဲ့ဟာကြီးနော်ဒါမျိုးနောက်တစ်ခုကဘာလဲဆိုတော့ urinary tract calculi သူကတော့အပေါ်ဆုံးပေါ့ကြောက်ကြီးရှိတယ်အကြောက်ကဘာလို့ပိုးတွေကတွဲနေမှာပေါ့ခဏနော် stasis နဲ့ infection နဲ့နောက် bacteria ပိုးတွေခိုအောင်ဟုတ်လားအဲ့တော့ specific management principle ရဆိုတော့ obstruction ဆိုရင် urgent nephrostomy လုပ် nephrostomy ကိုပိုကြိုက်တယ် GG stent နဲ့ဆိုင်ဘာကြောင့်လဲဆိုတော့ nephrostomy က anti grade သူက skin ကနေပြီးတော့ kidney ထဲကိုဖောက်ပြီးတော့ပိုင်းနဲ့ drain လုပ်လိုက်တာအဲ့တော့ဒီတွေကထွက်သွားတာအဲ့ GG stent ကျတော့အောက်ကနေ scope နဲ့ကြည့်ပြီးတော့ ureter ကနေ bladder ထဲကနေတစ်ဆင့် ureter ကနေဖြတ်ပြီးထည့်တာဘိုက်ပေါ့ကြောဖြတ်ပြီးသွားတာအဲ့တော့အဲ့လို line ရှည်ကြီးသွားတော့ stent သွားတော့အဲ့နေရာမှာ pass ရတဲ့ခါလေးဘာဖြစ်သွားလဲဆိုတော့ absorption site တွေနော်အောက်ကိုဆင်းလိုက်အောက်မှာတစ်ခါ septic shower ဆိုပြီးတော့နော်အောက်မှာတစ်ခါ sepsis ဖြစ်နေတဲ့ဟာတွေကအောက်ကကောင်းနေ epithelium urothelium တွေရောက်လာတဲ့ခါ absorption ဖြစ်အောင်ဒါကြောင့်မို့ anti grade ကိုနော်ခုနကလို retrograde လို့ခေါ်တဲ့အောက်ကပြန်ထည့်တဲ့ step ထက်စာအပေါ်ကဖောက်တဲ့ nephrostomy anti grade method ကိုပို့ပြီးတော့နော်အားပေးဟောဖြစ်တယ် safe ဖြစ်တယ်ဆိုပြီးတတ်မှတ်တယ်ဒါလေးရှိတယ်နော်ဟိုကြိုက်ကြတယ်ဒါပေမဲ့ရှိတာတော့ nephrostomy ထည့်လို့မရတယ် GG step เนาะရှိတာတော့ဒါပေမဲ့ nephrostomy ကတော့ပို့ပြီးတော့ prefer ဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့ drainage ကို delay မလုပ်နဲ့မြန်လုပ်ပါတဲ့ urology emergency ပဲနောက်တစ်ခုက antibiotic မပေးခင်မှာ unit ကချာရရင်မြန်ယူထားလိုက်ပါတဲ့เนาะခုနပြောထားတဲ့ sepsis spinal တွေကတော့NHS လိုတီးအနေနဲ့ gentamicin ကို IV first line ပေးတယ်เนาะဒါပေမဲ့ဒါ local policy ပေါ်မူတည်เนาะနောက်တစ်ခုက CTKUB အမြန်ရိုက်လို့ရတယ်သူကเนาะ contrast လည်းမလုပ်ဘူးဟုတ်လားဒါကြောင့်လူနာကိုချက်ချင်း CT ထဲထည့်ပြီး KUB ဆိုပြီးတော့သူ protocol တိုင်းရိုက်ချလိုက်တိလား get blood
လိုက် obstruction မြင်ရတယ်နော် contrast မပါတော့ obstruction မြင်ရအောင်လို့ဆိုမြင်ရပါတယ်နော်ဒါကတော့ခုသူတတ်မှတ် technical skill ရှိကြည့်လို့ရပါတယ်နော်ကြည့်ကြပါ contrast မြင်ရမှာမလို့ပါဘူးနော်အဲ့တော့ CDKUB နဲ့အများကြီးသိတယ်နောက်တစ်ခုကပါလဲဆို catheter associated sepsis scotty နော်တနည်းအားဖြင့် catheter associated unitary infection ပဲအဲ့ဒါလို့ clinically ဆင်ပြေရင် catheter ဖြုတ်လိုက်တယ်နော်ဒါမှမဟုတ်ဖြုတ်လိုက်ပြီးတော့ဘာလုပ်လဲ CNS ပို့ပေါ့လိုအပ်ရင်တစ်ပြန်ထည့်ပေါ့နောက်တစ်ခုကပါလဲဆိုရွေးကချောင်းမှုဒီ antibody choice လို့ M တိုင်ခင်မှာဆိုတော့ umbilical ပေးထားပေါ့နောက်တစ်ခုကပါလဲဆိုတော့ bacteriuria ရနေအဲ့ဒီ catheter associated UTI တွေမှာ bacteriuria ရှိုံနေတော့ symptom မရှိရင်သွားမပေးနဲ့ပေးလိုက်ရင် resistant bacteria ဖြစ်ကုန်မယ်နော်နောက်တစ်ခုက catheter ထည့်ရင် strict aseptic technique သုံးရမယ်နော် NHS တို့တရား mastery program ဆိုရှိတယ်အဲ့ဒါထည့်ရမယ်ဆိုင်ရာအတိုင်းထည့်ကြိုက်တဲ့နည်းသုံးလို့ရတယ် aseptic ဖြစ်ရမယ်ဒါပဲနော်နောက်တစ်ခုက prevention catheter gap binders တွေလုပ်ရမယ် antibiotic prophylaxis တွေပေးရမယ်မလိုအပ်ဘဲနဲ့ catheter မထည့်ရဘူး hydration adequate ဖြစ်အောင်ထားရမယ် monitoring လုပ်ပြရမယ်နော်ဒါရှိတယ်ဒါတော့ urological focus နော်ဒီမှာ special population နဲ့သိရမယ်နော် pediatric sepsis မှာမတူဘူးနည်းလေးกว่า immunocompromised မှာစဉ်းစားကြရလေးရှိတယ် elderly နဲ့ frail မှာဆိုရင်နည်းလေးกว่าနော်အဲ့တော့ pediatric မှာဆိုရင် less than 80နဲ့ဆိုရင် NICE NG51 separate guideline လုပ်ထားတယ်နော်အဲ့တော့ each specific vital sign threshold ရှိတယ်ခုနက news ကဒီကလေးမှာမတူတော့ဘူးနော် PUS ဖြစ်သွားတယ် BWS ဖြစ်သွားတယ်နော် pediatric early warning ကိုဟုတ်လား news မဟုတ်တော့ PUS ဖြစ်သွားအဲ့တော့ early တခီကားတွေကသူကတော့ key early sign ပဲနော်မနေကိုကလေးတွေမှာပိုများတယ်အဲကြောင့် petechial rash သတိထားနောက်တော့ febrile conversion သတိထားပါတဲ့နော် febrile conversion ကနော် sepsis နဲ့သူကတော့ကြာရောနေတယ် alternative status တွေပဲထည့်နေမှာဒါလည်းကြည့်ပါနော် sepsis ကြောင့်ဖြစ်လာလားပါလဲအဲ့ဒါရောနေရလားတခုပြိုင်နေဖြစ်တာလားဒါကိုခွဲနိုင်အောင်လုပ်တယ်နောက်တစ်ခုကကလေးမှာ IV နော် access ခက်ရင် intraosseous access မြန်လို့တဲ့ကလေးတွေကတိတိတိအကျော်လေးလွယ်ရမဟုတ်ဘူးနော်မြန်လို့ access ရအောင်လူကြီးလို့ချိန်မရဘူးနော် dose တွေတခြားတွက်ရမယ် milligram per kg နဲ့ကလေးတွေမှာစွတ်ပြီးတော့ fluid တွေနော် antibiotic တွေစွတ်ပေးလို့မရဘူးနော်အဲဒါကြောင့် body weight တခြားကြည့်ရမယ် every patient body weight ရေးကြည့်တယ်ကလေးမှာပူရေးကြည့် immunocompromised မှာဆိုရင် neutropenic sepsis တဲ့ရေးကြည့်တယ်တဲ့အဲ့ဒါနော်အဲ့တော့ neutrophil လည်းနည်းနေပြီဆိုတော့ရမ်းရေးကြည့်တော့ဩနော်နောက်တစ်ခုက febrile neutropenia နော်အဲ့တော့ဒါတွေလည်းရှိတယ်နောက်တစ်ခုကအဲ့ဒီမှာဆိုရင် immunocompromised ဆို pseudomonas infection တွေများတော့ pseudomonas အတွက်ကို broad spectrum cover နော်ထည့်ပြီးစဉ်းစားပြီးပေးရနော်နောက်တစ်ခုက antifungal apply ပေးမယ် GCS concentration တွေပေးမယ် HIV ဆိုရင် opportunistic တွေအတွက်စဉ်းစားပေးမယ် post transplant ဆိုရင်လည်းCMV တို့ atypical organ ဇာစဉ်းစားမှာဆိုင်ရာနောက်တစ်ခုက elderly and frail patient atypical လာတဲ့fever မရှိဘဲဖြစ်တဲ့ဒေတာဘာကြောင့်လဲသူက immune response နဲ့ impair ဖြစ်သွားပြီနော်အဲ့တော့ confusion လေးပဲရှိနေလာတဲ့ခါကျရင် hypothermia ပူလောင်ပေါ်သေးတယ်နော်ဒါနိုင်ငံမူတည်တော့အေးတဲ့နိုင်ငံဆိုတော့လို့နော်နောက်တစ်ခုကသူက polypharmacy ဆိုပါလေသူကဆေးတွေတပြုံကြီးတောင်းတယ်လက်စုပ်တော့တောင်းနေတာအဲ့တော့ drug interaction တွေရှိတယ်ဆေးပိန်လူကြီးတွေမှာသတိထားတယ်နော်နောက်တစ်ခုက frailty score ဆိုတာအဲ့တော့ကဲကိုဘယ်လောက်ထိလုံးမလဲဆိုတာသူ frail ဘယ်လောက်ဖြစ်နေလဲဆိုတော့ score ကြည့်ပြီးပေါ့နော်ဂိုးစီကွာသွားတယ်ဒါသတိထားနော်လိုအပ်ရင် geriatric ကတိုင်မရပါဘူးနော်အဲ့တော့ discussion တွေတခြားလို့လူကြီးတွေမှာနော်နောက်တစ်ခုကပါလဲဆိုတော့သူက cardiac reserve သိမရှိတော့လမ်းစီရ reserve သိရှိတာမဟုတ်တွေး overload အထူးသတိထားပြီးတော့ရှောင်ဟုတ်နော်သူကအကုန်လုံး kidney function တွေလည်းကြာနေအဲ့တော့၃ခုကိုတသက်ဖတ်ရမှာနော်အဲ့တော့ monitoring escalation and decommunication ဆိုရှိတယ်နော်အဲ့တော့ continuous monitoring parameters တွေရှိသေးရနော် vital signs တွေ every 30 minutes minimum ဖြစ်ရတယ်နောက်တစ်ခုက unit output ကလည်း via catheter နဲ့ hourly ဖြစ်ရမယ်နောက်လူနာပေါက်ခိုင်းရင်အဆင်မပြေဘူးနောက်တစ်ခုက lactate က2 hourly repeat လုပ်ရမယ် target clearance more than equal 10% နော်ဒါရှိရမယ် blood glucose ဆိုရင် target က6 to 10 millimole per liter တနည်းအားဖြင့် diabetes ရှိလို့ဆိုရင် strict glycemic control နော် sliding scale တွေပါလိုအပ်တော့ပေါ့ infusion pump လိုအပ်တော့ပေါ့နော်နောက်တစ်ခုက temperature trends pyrexia လား hypothermia လားအဲ့တော့အိမ်မှာပါ normalize ဖြစ်မှာပေါ့နော်ဒါကြည့်ရအောင် GCS မှာဆိုရင်လည်းneurological status ဆိုတာနဲ့ monitor လုပ်နော်နောက်တစ်ခုက goals of resuscitation 6 hour target ဒါဒီຢာတွေရှိရမယ်ဒါတွေဖြစ်လာမယ်နော်
အဲ့ဒါစစ်စာဝါတွေဖြစ်လာမယ်တဲ့နောက်တစ်ခုက multidisciplinary team roles အဲ့တော့ final year doctor ဟောက်ဆက်ခြင်းတွေပေါ့ recognize လုပ်ရမယ် initiate sepsis 6စရမယ်နော်ဘာထဲမှာသလိုရှိမှာ call for help registrar ခေါ်ရမယ် consultant ခေါ်ရမယ်ဆရာမတွေပြောရမယ် registrar consultant လည်းဘာလို့ decision making တွေလုပ်ပြရတော့မယ်သူကပြစ်ထားလို့မရဘူးနော် final year 1နဲ့ပြစ်ထားလို့မရဘူး nurse ကလည်းသူ့လုပ်သူတော့ monitoring လုပ်ပြရတော့မယ် medication တွေပေးရမယ် document ကိုလုပ်ရတော့မယ် pharmacy ကလည်း antibiotic advice ပေးရတော့မယ် allergy တွေ check လုပ်ရတော့မယ် microbiologist ကလည်း culture တွေ result တွေချက်ချင်းအချိန်မီပို့ရတော့မယ် targeted therapy နော် broad spectrum တွေပဲအချိန်မှာနော် narrow spectrum ပြောင်းနေတာသူစီစဉ်ရတော့မယ် ICU ကလည်း organ support လိုအပ်ရင်ပေးရမယ် advanced monitoring တွေလုပ်ပြရတော့မယ်ဒီအဖြစ် multidisciplinary team နဲ့လုပ်ရတော့မယ်နော်အဲ့တော့ဒီအပေါ်ကအနီနဲ့ရေးထား SPER escalation tool တဲ့နော်ဒါ NHS လို့တည်တယ်ဒါပေမဲ့တော်တော်များသုံးကြတယ်S ဆိုတာပါလဲ situation နော်နမူနာပြောမယ်ဆိုရင်ဆရာမပေါ့နော်ကိုအကြည့်အကြောင်းကြားမယ်ဆိုရင် inform တဲ့နေရာမှာသုံးကြတယ်နော်အကြည့်ကို inform အဲ့တိုင်းပဲသုံးပါဒါအဆင်ပြေတယ်ကျွန်တော်ကဘယ်သူပါနော်ဘယ်ရာထူးပါဘယ်ဝက်ကနေဖုန်းဆက်နေပါတယ်ဒီလူနာကတော့ဆက်စစ်ဖြစ်ပြီလို့ထင်ပါတယ်ဒါဆိုရင်အဝဲဖြစ်သွားပြီကြည့်ရပြီးရတယ် background ပြောရမယ်ဒီလူနာကတော့နော် DURB လောက်ထားတာနော် day 1ရှိကိုမောပစ်နေနေကတော့ hypertension တွေရှိနေတယ်စီးကြိုရှိနေစသဖြင့်ပြောနော်နောက်တစ်ခုကဘာလဲ assessment ထည့်ပြောအခု vital sign တော့ဘယ်လောက်ရှိနေပါလဲ new score ဘယ်လောက်ရှိနေပါလဲ investigation တွေအရင်တော့ဘယ်လောက် reset နေအခုဆိုရင်ဘာတွေလုပ်နေပါလဲဘာဖောက်ထားလဲ result အခုဘာတွေရတယ်ပြီးရတယ် recommendation ဒါအရေးကြီးတယ်ကျွန်တော်ကတော့နော် senior review လုပ်ချင်တယ်လာကြည့်ပေးပါတော့နော်ဒါလေး review လုပ်ပေးပါတော့နော်ပြီးတော့ကျွန်တော်ကတော့ဘာလုပ်တယ်ထင်ဘာလုပ်တယ်ထင်ပါကျွန်တော်ကတော့ ICU ကြောင်းကြားတဲ့ပြီလို့ထင်တနည်းအားဖြင့်ကို audit လုပ်တာပဲเนาะဒါလူနာ manage ရုံနဲ့မကောက်ကိုယ့်ရဲ့เนาะဆုံးဖြတ်တဲ့ clinical decision making skill ကိုကျင့်တာပဲအဲ့တော့ကိုထင်တာဟိုထည့်ပြောလို့ရတယ်ကိုဘာလုပ်ထားတဲ့တဲ့ထင်တယ်ဆုံးဖြတ်ပြီးတော့ review လုပ်ပေးပါပြောအောင်เนาะအဲ့တော့တကယ်လို့ तू ကအမဟုတ်ဘူးဒါလုပ်ဖို့မလုပ်ဆိုလဲဒါကိုယ့်ရဲ့ learning experience ပေါ့အဲကြောင့် recommendation ထည့်ပြောပါ SPA သုံးပါတဲ့เนาะနောက်တစ်ခုကကိုလုပ်တဲ့ဟာတိုင်းကို document လုပ်ထားပါ escalation လောက်ထိ escalate လုပ်လိုက်ပြီဆိုတော့ document လုပ်ရမယ်အဲ့တော့ time ထည့်ရေးရမယ် response ဘာလုပ်လဲเนาะအကြီးကိုကြောင်းကြားတယ်ဘာလုပ်တယ် response တွေကဘာလုပ်တယ်ဒါတွေအကုန်လုံးထည့်ပြီးတော့ record လုပ်ထားမယ်ဟုတ်ပြီเนาะအဲ့တော့ sepsis ရဲ့ complication တွေသိရမယ်တဲ့ complication တွေကဘာလဲဆို acute kidney injury เนาะ kidney injury ဖြစ်သွားပြီเนาะ pressure တွေကျလို့ဖြစ်မယ် abdominal compartment syndrome ကြောင့်ဖြစ်မယ်เนาะဘယ်လိုပဲဖြစ်ဖြစ် tissue hypertrophy ကြောင့်သူကအကုန် injury ရမှာပဲเนาะ pressure မကျလည်းဖြစ်နိုင်တာအဲ့တော့ creatinine ကတဲ့ more than เนาะ 1.5 baseline ဖြစ်သွားမယ်เนาะပုံမှန်ကအဲ့တော့ creatinine ဘာကြောင့် baseline ကိုသုံးလဲဆိုတော့လူတိုင်း creatinine normal မဟုတ်တာအဲ့တော့သူ normal creatinine ဘယ်လောက်လဲအရင် history တွေပြန်ကြည့်လိုက်ပေါ့အရင်က creatinine ကတော့100ရှိတယ်200ရှိတယ်အခုဆိုရင် baseline ရဲ့တစ်ဆခွဲဖြစ်လာပြီဒါဆိုရင် kidney injury လို့သတ်မှတ်တယ်เนาะနောက်တစ်ခုက urine output ကလည်းဘယ်လောက်ဖြစ်နေပြီเนาะ6နာရီတည်းမှာဘယ်လောက်ဖြစ်နေပြီဆိုเนาะသတ်မှတ်တယ်ဒါဆိုရင် renal replacement therapy เนาะဒါတွေလိုနိုင်ပြီတဲ့เนาะဒါသိရမယ် ARDS PaO2 FiO2 ratio က less than 200ဖြစ်နေမယ် X-ray မှာ CT မှာ bilateral infiltrate တွေရှိနေမယ်
သူက non cardiogenic ကြောင့်မဟုတ်ဘူးနော်မောတာ cardiogenic ကြောင့်မဟုတ်ဘဲနဲ့ဖြစ်တာမျိုးအေးကြီးတယ် ARDS ကဘာကြောင့်လဲဆိုတော့သူက mortality 30 to 40%အဲ့တော့ septic shock ပဲဖြစ်တဲ့ ARDS နဲ့ဝင်တယ်ဆိုတော့ mortality က 80% လောက်ဖြစ်သွားပြီပေါ့ပြောရမှာဆိုရင်နော်အနေရရှိသွားပြီပေါ့နော်ပိုအနေရကြီးသွားပြီဒါသတိထားနောက်တစ်ခုက DIC သူလေးကြီးတယ် coagulopathy နဲ့ fibrinolysis နဲ့ရောတာအဲ့တော့ analysis ကိုကူးတယ်လိုအပ်ရင် FFP fresh frozen plasma နဲ့ platelet တွေ bleeding ရှိနေပြီးတော့တဲ့နော်ဘာကြောင့်လဲအဲ clotting system ကြီးတစ်ခုလုံးอ่ะနော် clotting system dysfunction ဖြစ်သွားပြီ fail ဖြစ်သွားပြီကိုကူပိုက်ရတော့ hepatic failure သူကတော့ဆက်စားချင်သိမဆိုးဒါပေမဲ့တကယ် hepatic failure ဖြစ်ပြီဆိုတော့စိုးဆုံးပဲသူကနော်ဘာကြောင့်လဲတောင်းခန့်နေတဲ့ liver သူကထိပြီဆိုတော့မလွယ်ဘူးbilirubin တက်လာမယ် INR တွေတက်လာမယ် hypoglycemia တွေရလာမယ်ဘာကြောင့်လဲliver ရဲ့ metabolism တွေနော်အရင်အနေတန်းတွေမှာသင်ခဲ့တဲ့ဟာတွေဒါမှတ်ထားမှာလားသူကနော် glycogen breakdown တွေလုပ်ပြီးတာဟုတ်တယ်မလား glycogen တွေမှာဆဲတယ်ပြီးတော့သူက gluconeogenesis တွေလုပ်တာဒါတွေပြက်ကုန်တော့ hypoglycemia ရမှာပေါ့နော်အဲ့ဒါ hepatotoxic drugs တွေရှောင်အောင်ပြီးထားနောက်တစ်ခုက adrenal insufficiency သူကအများသောအားဖြင့် overload ဖြစ်တယ်သတိထားရမယ်နော် relative တဲ့တနည်းအားဖြင့် adrenal gland ဆိုတာ fight or flight response ခန္ဓာကိုယ်ရဲ့အရေးကြီးတယ်သူက response တွေလုပ်ပြရတာအဲ့တော့သူကနောက်ဆုံးညရင်သူကဒီလိုခြေနေမျိုးဖြစ်လာရင် dysfunction ဖြစ်တယ်နော် dysregulated ဖြစ်လာရင် separation မဖြစ်တော့ဘူး relative ဆိုတာပုံမှန်နဲ့လောက်တော့လုံတယ်အခုလည်းသူကလောက်တော့လုံတယ်မလောက်တော့ဘူးအဲ့ဒါကြောင့် relative လို့တောင်းတယ်အဲ့လိုမျိုးဖြစ်လာ hydrocortisone ထည့်ပေးရတယ်တနည်းအားဖြင့် vasopressor တပန်းဖြစ်နေပြီ vasopressor ရက်တာနဲ့ပြုတ်ကျနေပြီဆိုရင်နော် steroid တွေထည့်ပေးရတယ်နော် adrenal insufficient ဖြစ်တဲ့အခါယာယီဖြစ်တတ်တယ်သိကြသွားရင်တော့ post recovery မှာလုံးဝအောင်နော် hypoadrenalism ဖြစ်သွားတယ်နော်stress ulceration ဒါလည်းမမေ့လို့မရဘူးနော် GI မှာခုနကလို hypoxia ဖြစ်တယ်ခန္ဓာကိုယ်ကအရေးကြီးတဲ့ blood တွေနော် brain တွေပဲသွားတယ်ဟုတ်လားအဲ့တော့ GI မှာကောင်းပါဖြစ်မရနော် splenic shunt လို့ခေါ်တယ် splenic shunt splenic circulation က compromise ဖြစ်သွားတယ်သူကနော်သူ sacrifice လုပ်ခံလိုက်ရတာဒါဆိုရင် mucosa integrity တွေမကောင်းတော့ GI bleeding တွေရလာမယ်ဘာကြောင့်လဲ acid ကထွက်နေမှာလို့ဒါကြောင့် acid ရော PPI ပေးရမယ်နော် prophylaxis ICU patient နောက်တစ်ခုကတဲ့နော်ဘာမှမစားနဲ့လုပ်လို့မရဘူးတဲ့ enteral nutrition တွေတက်နေရပေးရတယ်သူလည်းသူ့လုပ်လေသူလုပ်နေမှာသူလည်းအလုပ်လေးရှိမှာသူစီလည်း blood supply လေးလာသူကဒီလည်းလုပ်တယ် production လေးတွေရမှာနော်သူ့ကိုလည်းနည်းနည်းလေးခိုင်းရတယ်ဒါပေမဲ့နင်းကအမာကြီးလည်းစားလို့မရဘူးတင်းတော်လို့ကြွေးရတယ်နော်ဒါချင်းချင်းရတယ်ဟုတ်နော်နောက်တစ်ခုက professionalism ethics and communication ဒါရေးကြည့်တယ်အဲကြောင့်လဲဆိုတော့ဒီယောဂရေးကြည့်တယ်နော် 40% mortality နီးပါးရှိတဲ့ကိစ္စဒါကြောင့်လို့ဒီ condition ကြီးမှာဆိုရင် patient နဲ့ family ကိုနော်ဒါသူ့ရဲ့အသက်နဲ့ဆိုင်လာပြီ communicate လုပ်ရမယ်နော်အဲ့တော့ layman terms ဘယ်လိုရှင်းပြရမလဲ void jargon ဆိုတာ medical term တွေနဲ့သူ့ရဲ့ lactic level ကဘယ်လောက်ဖြစ်လာတော့အခုတော့ကျွန်မပြန်စစ်တော့ဘယ်လောက်အားရပြောမနေနဲ့သူ့ရဲ့အခြေအနေကဘယ်လိုဖြစ်နေပါလဲအခုဆိုရင်သူကသွေးပေါင်တွေကြာပိုးတွေပြန့်တယ်အဲ့တော့ကျွန်တော်တို့ခွဲခန်းမှာနော်ခါကိုနော်ကြောက်ကတည်းကပိုက်ကြီးထဲတော့မှာနော်အဲ့ဒါထည့်ပြီးတော့နောက်ပိုင်းလိုရတဲ့ပိုးသက်ဆေးတွေလည်းပေးထားပါတယ်အဲ့ဒါမျိုးနော်လားလေလွယ်အောင်ပြောပြရမယ်နော် sepsis ကိုရှင်းပြရမယ်ဒါတွေကိုအချိန်မီမလုပ်ခဲ့ဘူးဆိုရင်သူ့ရဲ့ခန္ဓာကိုယ်ကြီးခန္ဓာတော့မှာမဟုတ်ဘူးအသက်အနေနဲ့ဖြစ်သွားနိုင်ပြီခုတော့မှအသက်အနေနဲ့စိုးရိမ်နေရပြီဒါမျိုးတွေရှင်းရ ICU ထူးကျန်းမာကုသဆောင်ပို့ရတော့မယ်နော်ဒါတွေပြောရတော့မယ်ပြီးတော့မှ clinical progress တခါတည်းပြောပြီးတော့ပြစ်မထားဘူးတဲ့ progress မှာကို monitor ပြန်လုပ်တယ်6နာရီကြာလို့ပြန်ကြည့်တယ်ဆိုရင်ပြောရမယ်ခဏတော့တတိုင်းတစ်ခါတော့ပြောကြရမလို့ကိုလုပ်တင့်တော်သလိုချင်းချင်းပြီးပြောရတယ် progress ကိုနော်လိုအပ်ရင်မလို့ပုံဆက်ပြောရတယ်နော်အိမ်မှာကြံနေမိသားစုနော်ဘယ်လိုဖြစ်တော့ဘယ်လိုတော့ဖြစ်လာပါပြီဘယ်လိုဖြစ်လာပါလဲဒါသူတို့သိချင်မှာပေါ့သူတို့ရဲ့သားသမီးတွေပြီးပါတယ်ဆိုဟုတ်တယ်မလားအဲ့တော့အရေးကြီးတာပါလေဆို honest ဖြစ်ရတယ်ကောင်းလာမှာစုမပြောအောင်သေတော့မှအဲ့လိုလည်းတော့မပြောအောင် honest ရိုးသားပြောရတယ်နော် prognosis ဒါပေမဲ့ without removing hope တဲ့ hope ကိုတော့ပြတ်သွားအောင်မလုပ်နဲ့နော်အဆောင်ကုန်ကြိုးစားနေပါတယ်ဒီလောက်တော့ဖြစ်လာပါတယ်ဒါမျိုးဖြစ်ရမယ်နော်မရတော့တော့မလုပ်နော်အဲ့တော့မလုပ်အောင်ဟုတ်လားနောက်တစ်ခုကဘာလဲဆိုအရေးကြီးလာပြီဆို patient ကို decision making မှာထည့်ပြီးတော့ပေးပါဘာကြောင့်လဲဆို capacity assessment အဲ့ဒါအရေးကြီးတယ်လူနာတယောက်က capacity ကသူ့ရဲ့ life and death ဆိုလူတယောက်မှာ autonomy ရှိတယ်နောက်တစ်ခုကသူ့မှာ legal consequences တွေရှိတယ်လူတယောက်ကအခုဆိုရင်ဒါဆုံးဖြတ်တဲ့နေရာမှာနော်ခင်ဗျားကိုကျွန်တော်နော်ဦးလေးကိုတော့နော်ကက်တီတာလေးထိတ်ချင်တယ်အဆင်ပြေရလားပြပါတယ်ဒါဆိုရင်ဦးလေးခုဘယ်ရောက်နေတာသိရလားဒါမျိုးတွေ capacity assess လုပ်နေတယ် capacity ရှိတယ်ဆိုရင် decision making လုပ်ရတယ် capacity မရှိရင်မလုပ်နဲ့ဆို power of attorney နော်သူ့ရဲ့ legal power ရှိတဲ့သူတယောက်သူ့ရဲ့မိမဖြစ်ဖြစ်မဲ့သူ့ရဲ့ကိုဖြစ်ဖြစ်မဲ့သူ power of attorney ဘယ်သူမှရှိတယ်ဒီ process လုပ်ထားတဲ့လူတယောက်နော်အဲ့ဒါကိုပြောရမှာနော်အဲ့မသိဘူးဘယ်သူမှလည်းမသိဘူးနီးစပ်ဆုံးလူပဲပြောရမှာပေါ့
လာကြည့်နေတယ်သူလာပို့တယ်သူအိမ်သားအိမ်သူဒါတွေပြောပေါ့နော်နောက်တစ်ခုကဘာလုပ်ရမလဲ conversation စကားပြောတယ်အကုန်လုံး document လုပ်ထားတယ်ဘယ်အချိန်မှပြောတယ်ကျွန်တော်ကတော့အဲ့ဒီကနော်လူနာဥပဒေကိုတွားကြည့်တဲ့အခါမှာနော်သူရဲ့နော်ဇနီးသူရှိနေပါတယ်နော်ကျွန်တော်နဲ့တူတယ်ဆရာမဘယ်သူပါပါတယ်ထဲ့ရည်ပြီးတော့မှကျွန်တော်ကတော့လူနာရဲ့အချိန်နဲ့စိုးရင်ရတယ်ခွဲကန့်ဝင်ရမယ်လို့ပြောလိုက်ပါတယ်ကောင်းဆန်းနေယူပါတယ်ဒါမျိုးသေချာပြောဟိုရေးပါတဲ့နောက်အချိန်မှာပြဿနာဖြစ်လာတယ်ဒါမှမဟုတ် audit လုပ်ပြီးဆိုရင်ဘာမှမလုပ်ထားဘူးနော်သူက if you document nothing you do nothing နော် you did nothing တနည်းအားဖြင့် document လုပ်ထားရင်မလုပ်ထားဘူးလို့ပဲသတ်မှတ်တယ်နော်ရှင်းအဲ့တော့ document လုပ်ထားရင်ဒါလုပ်တယ်လို့သတ်မှတ်တယ်အဲ့တော့ဒါကိုတိကျရေးပါတယ်နော်လိုအပ် interpreter service ခေါ်ပါတဲ့နော်တကယ်ပြန်တကယ်လို့ကွာမြန်မာပြည်မှာကရင်ပြည်နယ်မှာလုပ်တယ်ဆိုရင်ကရင်စကားပြန်ခေါ်ပေါ့ဆရာမတယောက်ကရင်ဆရာမလေးတယောက်ရှိလာတာမဟုတ်ဘူးလူနာအကြောင်းတယောက်ဘူးပဲဖြစ်ပါစကားပြန် interpreter တယောက်ကနေတော့တနည်းအားဖြင့် miscommunication မဖြစ်အောင်လုပ်တာနော်ကိုပြောတဲ့စကားကိုအဲ့တော့ medical term နဲ့နားလည်လို့ဖြစ်တာကောင်းတော့ပေါ့နော်နေရင်ပါလို့နော်ဆရာအောင်ချင်းဆရာမချင်းပူကြီးတောင်းပြီးလို့နော်အဲ့တော့နောက်တော့ mental capacity and consent ဒါ GMC General Medical Council ရဲ့ guideline ရအဲ့တော့ sepsis ကိုယ်တိုင်အားတဲ့ capacity တနည်းအားဖြင့် mental capacity သူ့ရဲ့ဆုံးဖြတ်နိုင်စွမ်း impair ဖြစ်သွားပြီတဲ့ဒါကြောင့်နော် mental capacity at 2005ဆိုရှိတယ်အဲ့ဒါကိုသုံးပြီးတော့လုပ်ပါတဲ့နော်ဒါကိုသုံးပြီးတော့နောက်တစ်ခုကတဲ့ life threatening ဖြစ်နေတော့ emergency treatment ကို without consent ပေးလို့ရတယ်တဲ့တော့သိနိုင်ပြီဆိုရင်တော့သူက capacity ရတယ်ကောင်းတာမဟုတ် ICU လဲရောက်နေပြီကဲဒီချိန်မှာတော့ OT ထောက်ဝင်ရအောင်ပဲဆိုတော့ကဲဆရာကလက်မှတ်ထုတ်ပြီးတော့လုပ်ပြီးတော့နော်အဲ့တော့ best interest decision နော်သူ့အတွက်အကောင်းဆုံးအကျိုးဖြစ်မဲ့ဟာကိုရွေးလုပ်ရတယ်အဲ့တော့ family တွေကို involve လုပ်ရတယ် next of kin နော်next of kin ဆိုတော့သူ့ရဲ့နောက်ဝင်ဆက်ခံမဲ့သူ့ရဲ့နော်သားသမီးဖြစ်မယ်next of kin ပြောရမယ်နော်အဲ့တော့ပါမယ်နောက်တစ်ခုကပါလဲဆိုတော့ notes ထဲမှာအကုန်လုံး document လုပ်ထားရတယ်ဘာလို့လဲ capacity assessment ကိုလုပ်တယ်နော် capacity assessment လုပ်ထားတယ်ဆိုတော့လုပ်ရပါတယ်နော်နောက်တစ်ခုက DNA CPR discussion DNA CPR ဆိုတာ do not attempt နော် active resuscitation ပေါ့ဒီနည်းအားဖြင့် CPR တွေတခုအကြောင်းကြောင်းညာအောင်နော်ဥပမာဆိုရင်နမူနာပြောရတယ်အခုတည်းရဲ့နော်ဒီယောဂချင်းတွေအချိန်မျိုးနှလုံးရက်သွားတယ်နော်တက်ရှူရက်သွားဒါမျိုးဆိုရင်ကျွန်တော်တို့ကနော် CPR ဆိုတဲ့ဟာကိုအစအဆုံးလုပ်မယ်ဆိုရင်တော့ဖြစ်သွားနိုင်တာဦးလေးကသတိပြမလဲလားပဲ ICU ထဲမှာပဲမျောသွားနိုင်တယ်နော်အထူးသဖြင့်ဘယ်လိုမှအရေးကြီးလဲဆိုတော့ frail patient တွေမှာအရေးကြီးတယ်နော်ဥပမာ cancer စကိုမိုင်းနဲ့သူသိရုံတက်လာသူ့မှာလည်း nephrostomy ဟာ sepsis ကထက်ရပြီနော်ဒါမျိုးဖြစ်နိုင်တယ်ငကိုတွေကသူ capacity ရှိကြတယ်ပြောထားတယ်စေုံစတက်တယ်လူနာတိုင်းကို DNA CPR frail ဖြစ်ရင်လုပ်ထားရတယ်နော်အဲ့လိုမလုပ်ထားဘဲနဲ့ဟုတ်ပြီဒါဆိုရင် DNA CPR မှာ yes no ဆိုပြီးသူကဖြေထားတယ်အဲ့တော့ဘာမှမဖြေထားဘူးဒါမှမဟုတ် yes လို့ဖြေထားတယ်ကိုကစာဆုံးတော့မှာလိုရတဲ့မေးစေးတွေခေါ် team တွေခေါ်နော် ICU တွေပို့တာအများကြီးလောက်အောင်နော်တကယ်လို့တချို့လူနာတွေကသူကအများကြီးကြာကြီးနဲ့ရှိကန်ဆာနော်တနေ့နဲ့နော် pain နေနဲ့ခံစားနေရတာနော်တချို့ဆို mobilize တောင်ဖြစ်တော့ဒါမျိုးတွေကြောင့်လည်းသူတို့မှအသက်ရှင်ရတာစိတ်ညစ်နေပြီကိုကတင်းရင်သွားခဲ့သူကခံစားနေရဒါမျိုးတွေရှိတယ်နော်လူတိုင်းနော်ပြောနေရတာမဟုတ်ဘူးဟုတ်လားလူတိုင်းကသူ့ရဲ့ life တော့သူ့မှာ autonomy ရှိတယ်ကြောင့်လို့သူ့ resuscitation ကိုကိုကဆုံးနေလုံးလားမလုပ်ဘူးလားဒါတွေဆုံးဖြတ်ရတယ် DNA CPR နော်ဒါသက် topic အနေနဲ့လုပ်ဝင်မယ်ဆိုတော့ဒါသက်လေးလာနေချင်နော်ဒါပေမဲ့ clinically appropriate ဖြစ်ရမယ်နော်လူနာတိုင်းသွားလုပ်နေရအောင်နော်သိုံလာတာဘာကြောင့်လားလိုက်ပိုးမခွဲဖို့လာတယ်ဟာဦးလေးကိုတော့ရုပ်တရက်နှလုံးရကျွန်တော်တို့မဖိတော့အဲ့လိုတော့သွားမလုပ်နဲ့ပေါ့တင့်တော်အောင်လုပ်ရတယ် appropriate တင့်တော်အောင်ညတာအောင်လုပ်ရတယ်နော်ရှင်းချိန်ရတယ်ဒါကြောင့်လူကစက်ကိုစားထုတ်လို့မရစက်လိုတော့လုပ်လို့မရဘူးနော်ပုံသေး DNA CPR အသက်ကတော့60မလို့လုပ်ချလိုက်မယ်လို့တော့မဟုတ်ဘူးနော်ခြေနေကြည့်လို့နော်နောက်တစ်ခုက end of life consideration ကဲ treatment ကဘာမှမထူးတော့ဘူးထင်တယ်ဆိုပါစို့ဥပမာနမူနာပြော CA prostate နဲ့ဘုံနဲ့ရောက်နေနော်လူနာလည်းအသက်60နော်ဟုတ်ပြီကတိဓာကြီးနဲ့ SBC နဲ့နေနော်လမ်းလည်းမချနိုင်တော့ဘာလို့လို့မှလဲအဲ့ချိန်မှာတီးရွပြီးတော့လို့လည်းမကောင်းတော့ဘူးဒါချင်းရတယ်နော်အဲ့ပို့ချင်းနေကြည့်ရတယ် treatment သူနာတော့အကျိုးရှိရတယ် suffering ပိုများနေလားစဉ်းစားရတော့မယ်ဒါဆိုရင် palliative care team ဆိုတာရှိတယ်နော်တက်တောင်တက်တာဖြစ်အောင်လုပ်ပေးတာ comfort တက်တောင်တက်တာဖြစ်အောင်လုပ်ပေးတာနော်ဝါရောင်းလာစားလူနာပင်မပြီးနှုံးနေသွားတာဟုတ်လေနော်လာဆရာဝန်လာပြီးထားအောင်သွားမလို့အောင်ကြည့်ရတယ်ဒါလေးကြည့်ရတယ်နော်တင့်တော်အောင်လုပ်ရတယ်ဒါပေမဲ့အဲ့ဒါ giving up ဆိုတာလက်လျှော့လိုက်တာမဟုတ်ဘူးနော်လက်လျှော့လိုက်တာဆိုလုံးဝပြစ်ထားခိုင်းတာမဟုတ်ဘူးလူနာခန်းထဲမှာအိတ်ခိုင်းတမင်းလေးကြွေးတိုင်ထားအဲ့လိုမဟုတ်ဘူးအဲ့ဒါဆိုလည်းဆေးရုံတက်ဆရာမလို့လားနော် hospice အဆင့်ဖြစ်ပါအောင်နော်အဲ့တော့ hospice level ကလည်းမဟုတ်ဘူး palliative ဆိုတာနည်းနည်းတစ်မျိုးလေးပဲနော်တက်ကောင်းတဲ့တစ်ခုနဲ့လေ့လာအဲ့တော့ symptom control ဦးစားပေးရမယ် pain ရှိရင် pain သက်သာအောင်လုပ်ပေးရမယ် dyspnea ရှိနေdyspnea မဖြစ်အောင်လုပ်ပေးရမယ်
agitation နဲ့ relax ဖြစ်သွားအောင်လုပ်ပေးရမယ်တကယ် palliative getting ပါလုပ်ရတယ်နော်ဘယ်လိုလုပ်မလဲဆေးရုံတွေမှာရှိတယ်မရှိပါလို့မရှိတိဆောက်တာပေါ့ကိုကဖန်တီးတာဘယ်ရမစို့မရှိကိုကတိဆောက်နော်အဲ့တော့တဲ့ advanced station လူနာအစိုးရဆုံးဖြတ်ချတာရတယ်ဆုံးဖြတ်နော်ကိုက respect လုပ်ပေးရတယ်နော်လူနာကျွန်တော်ကိုဒီလိုဖြစ်လာကျွန်တော်အရင်ယူခွဲပါနဲ့ဗျာကျွန်တော်ခွဲတာလည်းမခံနိုင်တော့ဘူးကျွန်တော်တော့တက်တောင်ဆေးလေးပေးပြီးတော့ဆရာတို့လိုအပ်တယ်လို့အားဆေးလေးပါတော့ပေးပါဒါမျိုးသူတို့တောင်းဆိုတာတွေ respect လုပ်ရတယ်နော်အဲ့တော့အရေးကြီးဆုံးက duty of candor နော် duty of candor ဆိုတာ GMC good medical practice ရာ patient ဟမ်းဖြစ်သွားရင်ကိုကချက်ချင်းတောင်းမှန်ဒါ acknowledge ဒါ aware ဖြစ်ရတယ်လူနာဥမာကက်တီရာထည့်နေလားဆိုတောင်းမှန် sorry နော်ပြောရတယ်တောင်းမှန်ပါတယ်ကန်ယူလာထိုးတယ်ဟုတ်ပါပြီကျွန်တော် house surgeon စင်ကန်ယူလာထိုးတယ်ဆိုထိုးတယ်ကွာထိုးတယ်နာသွားတယ်မရအောင်နောက်တစ်ခါထပ်ထိုးတယ်နာသွားပြန်ပြီမရပြန်ပြောတော့ဗောပွင့်လင်းပြောတောင်းမှန်ပါတယ်ကျွန်တော်အခုမှစထိုးနေရတာကျွန်တော်ပြီးမှလည်းဒီဦးလေးရဲ့ဆရာမကြီးရှိပါတယ်ဆရာမကြီးကပြကျွန်တော်လည်းထိုးတယ်ခက်ကိုခက်နေပါကျွန်တော်ဟိုဖြစ်လူနာအနေနဲ့ဒီဟိုဖြစ်ကျွန်တော်ကျွမ်းကျင်တဲ့တရားတော့ရှာမယ်အခုလို့ဆိုတော့မရှိလို့ဒါကျွန်တော်အနေနဲ့အမြန်လုပ်ရတာပါနော်ဒါကြောင့်မို့နော်ဟိုဖြစ်တော့တနားရီတော့စောင့်မလားကျွန်တော်နောက်ကျွမ်းကျင်တဲ့တရားလိုက်ရှာကြည့်လိုက်ပါအောင်ဒါမျိုးတွေပြောများသောအားဖြင့်လူနာတွေကနားလည်ပါတယ်သူနော်ဟိုအကျွမ်းဆုံးလူပဲလာကူပါအဲ့လိုတော့မဟုတ်ကြပါဘူးနော်ဟိုကဒါမှမဟုတ်များရိုးသားရတယ်တောင်းမှန်ရတယ်နော်ဟုတ်အားလုံးကဖြစ်သွားတာကိုလေတိုင်းမိမှန်တာနော်ရှင်းပြရတယ်နော်ဥမာပေါ့ကတိရထဲနာသွားတယ်ဘာပြောနောက်ထပ်ထိုးလိုက်ဝင်သွားတယ်ထားလိုက်နောက်တစ်ပတ်လောက်နေမှာဦးလေးရင်တစ်ပတ်ကကျွန်တော်ကတိရထဲတော့နာသွားတယ် sorry နော်အဲ့လိုတော့သွားလို့မရနော်အချိန်တိကျနော်ကိုကအတိုင်းမလို့ဆိုအချိန်မီလေးပြောရတယ်နော်တတိယမှာကိုကိုကြီးကနေပါမတောင်းမှန်ဘူးလားဆိုတော့သွားတောင်းမှန်အဲ့ဒါကြီးကြည့်မအောင်တခါလေကိုတောင်းကိုယူရတယ်နော်နောက်တစ်ခုက further support and information ထပ်ပေးရတယ်ခုမှလည်းပြင်လာထိုးလို့ပေါ့ဒါဆိုရင်တော့ကျွန်တော် loss တော့ဒီနေရာလေးကိုကျွန်တော်ရေခဲလေးအုပ်ထားပေးမယ်ကျွန်တော်နည်းနည်းကျွမ်းကျင်မဲ့ကျွန်တော် senior လေးသွားရှာလိုက်ပါအောင်ဒါမျိုးလေးတွေကိုသဘောပြပြရတယ်နော်လိုအပ်တယ်လို့လုပ်ပြရအဲ့တော့ကိုလုပ်တဲ့ဟာကိုကြုံစွာမူတည်ပြီးတော့ချင်းချင်းလောက်ရတာဗောလေဒါပဲနော် dated incident report ဆိုတာဒါလုံးသိလိမ့်မယ် incident ဆိုတာဆိုးရတဲ့ incident တွေလူနာ complaint နေကြရတော့ပို့လို့ရတာနော်တောင်းတော့မလုပ်ကြပါဘူးနော်ဟုတ်ပြီနောက်တစ်ခုကနော်ဒါဒီလောက်ပါအဲ့တော့ post sepsis syndrome and long term outcomes sepsis ဖြစ်ပြီးတယ်ကောင်းသွားတယ်လည်းကောင်းတာမဟုတ်ဘူးလူနာ post sepsis syndrome ရတယ်နော် long term မှာပြဿနာတွေရှိတယ်အဲ့တော့3ယောက်မှာ1ယောက်နော်ဒီ sepsis ဖြစ်လို့ကောင်းသွားတဲ့ survivor တွေရတယ် long term နော်ပြဿနာတွေရှိတယ်အဲ့ဒါတွေ physical sequelae ရှိတယ် psychological ရှိတယ် cognitive နော်သူ့ရဲ့ဒီ mental capacity လို့ပါအောင်ဆိုင်တာသူရဲ့နော် cognition နဲ့ဆိုင်တဲ့ဟာတွေပေါ့လေ memory နဲ့ဆိုင်တဲ့ဟာတွေမှာရှိတယ်physical ရတော့ fatigue တွေ weakness တွေရတတ်တယ် ICU ကနေထွက်လာတယ်နော် ICU quiet weakness ရတတ်တယ်နော် chronic pain တွေရတယ်နော်အခုက pulmonary function တွေကနော် ARDS တွေဝင်ပြီးသွားတယ်ဝင်နေတာအကြိုင်းနေသွားတယ် pulmonary function တွေကျသွားတယ်တလုံး oxygen လိုနေတတ်တယ်နော်နောက်တစ်ခုက infection တွေရတယ် immune ကျတယ်ချိန်လို့ recurrent infection တွေရတတ်တယ်နော် renal impairment တွေရတယ် AKI နောက်ကနေ CKD ဖြစ်သွားတယ်ဒါကြောင့်လို့ဒါသိရမှာနောက်တစ်ခုက psychological ရတယ် PTSD post traumatic stress ဆိုတာနော်လူနာပုံမှန်မဟုတ်တော့ over တက်စားတယ်နော် delusion ဖြစ်နေမယ်နော် anxiety တွေများတယ်ဒါတွေဖြစ်တယ်အိတ်လို့မရတော့ဘူးနော် relationship တွေမှာလည်းခက်လာမယ်နော်မိမတွေကြီးသားတွေနော်မောင်နှမတွေနဲ့ကွဲတာပြေးတာရန်ဖြစ်တာဒါတွေဖြစ်လာတယ်နော်အလုပ်ပြန်လုပ်ဖို့ခက်လာတယ် dreaded work မှာနော်သူ့မှာခက်တယ်သူ့မှာလူတရက်ပြန်ရှင်းလာသူ့ကပတ်ဝန်းကျင်နဲ့တကယ်သူ့ရဲ့ reality နဲ့ပြန်ဆေးမကတ်တော့တာဖြစ်တတ်တယ်နော် psychiatric တွေပါလိုတတ်တယ်နော်အဲ့တော့ cognitive sequelae က memory တွေမကောင်းတာဖြစ်တတ်တယ်နော် executive dysfunction ဒါတွေဖြစ်တတ်တယ်နော် elderly တွေမှာဆိုပိုဆိုးတယ် cognitive မကောင်းတော့ဘူးနော်သတိမိတွေ Alzheimer လို့ပုံမျိုးကြီးတွေဖြစ်သွားတာဖြစ်တတ်တယ်နော်အဲ့တော့ post ICU cognitive syndrome ဆိုတာရှိတယ်နော် Alzheimer ပါကင်ဆာလို့မဟုတ်ဘူးအဲ့လိုကြီးဖြစ်သွားတာ ICU ပြီးသွားလို့ဖြစ်တာနော်နောက် daily task တွေခက်ကုန်တယ်တာမန်ကောင်းတာလေးတွေနှိမ့်ချက်တာလေးတွေခက်ကုန်တယ်ဒါတွေကိုနော် occupational therapist တွေ physiotherapist တွေ PT OT input တွေလိုရတယ်နော်အဲ့တော့ follow up rehabilitation မှာဘာတွေနဲ့လုပ်မလဲဆိုတော့ UK မှာဆိုရင်နော် ICU ကိုclinic မှာ ICU ကနော် ICU intensivist တွေ3လကြာရင်ပြန်ကြည့်ရတယ်နော် nice ကပြောတာနောက်တစ်ခါ UK sepsis trust နော်သူကလည်း patient support resource တွေမှာရနိုင်တယ်နော်အဲ့တော့ physiotherapy occupational therapy PT OT referral လုပ်ရတယ်နော်နောက်က GP ကိုလည်းခုန organ တစ်ခုထိခိုက်သွားပြီဆိုရင်သူကတော့ restoration မကောင်းတော့ဘူးနော်သူရဲ့ဒီဘာဆိုရင်လည်းမကောင်းတော့ပါဘူးဒါကြောင့် monitoring တွေလုပ်ပေးထားပါဟို renal
ကားလေးဒါလေးကို GP ကို referral letter ရေးရတယ်နော်အဲ့တော့အဲ့ဒီ GP referral letter လေးတွေရေးတဲ့အချိန်နော်ဘယ်နိုင်ငံမှာမဆိုလောက်တာကောင်းတယ်နော်ဘာပြီးမှာအင်္ဂလန်မှာမလို့ရေးဘာပြီးမှာတော့မရေးအဲ့လိုမဟုတ်ဘူးကိုကသူနေတဲ့နေရာမှာသူ့ဘယ်သူကကြည့်နေလဲ GP နော်သူပြနေကြစီကံတိချရဲ့သေးစားစာရေးရတယ် GP နော်ဘယ်နိုင်ငံမှာမဆိုနော်နာမည်မသိစီကံနာမည်လေးနဲ့နောက်ဒေါက်တာမသိတူဒေါက်တာ GP ဒေါက်တာဘယ်သူနောက်တူ GP ကြီးကဒေါက်တာလို့ရေးပေးရတယ်တိချလေး monitoring လုပ်ပေးပါလို့အဲ့နော်ဒီတိုင်းစေးပါစေဖြစ်ပြန်လာခဲ့အဲ့လိုမလုပ်အောင်ဒီလောက်တော့နော်ဒီကောင်ဘောလည်းဖြစ်ပြီးရှင်လာတဲ့လူတယောက်ကိုပြည့်လက်ခတ်ပြမလို့လိုက်အောင်နော်ဟုတ်ပြီနော်အဲ့တော့ဘယ်နိုင်ငံမှာမဆိုမရှိတာနဲ့အကောင်းဆုံးဖြစ်အောင် standard ကြအောင်ဖန်တီးယူနိုင်မယ်တဲ့ idea ကိုရေးထားတယ်နော်ဘာကြောင့်လဲဟောဒီလိုတိုးတက်တဲ့နိုင်ငံတွေမှာလည်းစစရရဆိုတာနော် CD တွေပါဆိုတာဒါနောက်မှပေါ်လာတာပဲအရင်တို့လည်းရှိတဲ့ ultrasound တွေအဲ့ဒါမရှိခင် X-ray လေးအဲ့ဒါမရှိခင် clinical နော် assessment လေးနဲ့အကောင်းဆုံးဖြစ်အောင်လုပ်ခဲ့နောက်ကို့မှာလည်းကို့ရှိတဲ့ facility နဲ့ create လုပ်နိုင်ရမယ်နောက်ကောင်းတဲ့လေ့ကျင့်လေး referral လုပ်တဲ့လေ့ကျင့်လေး team လေးတွေတည်ဆောက်တဲ့လေ့ကျင့်လေးလုပ်ရမယ်နိုင်တဲ့လောက်တည်ဆောက်ရမယ်နော်ကိုကဒီမှာမလို့ကျွန်တော်နိုင်ငံတော့တုံးမရှိအဲ့လိုမဟုတ်ဘူးမှားနေတယ်နော်နိုင်ငံတကာ standard တွေကိုနော်ကြည့်ပြီးတော့ကို data ခံတယ်ကိုက်ရည်ကိုယ့်ရဲ့လုပ်ငန်းခွင်နဲ့ကိုက်ရည်မဲ့ team တွေကိုနော်တည်ဆောက်နိုင်ရမယ်တဲ့ဒီလေ့ကျင့်အဲ့ဒါ leadership skill လို့ခေါ်တယ်နော်အရေးကြီးဆုံး skill ပဲသူ surgery လုပ်မဲ့လူတယောက် leadership skill မရှိစာကျင်လုပ်လို့မရဘူး leadership လုပ်နိုင်တယ်အားဆိုစနိုင်အောင်တန်းတယ်မရဘူးလေ။အားလုံးတော့လည်းကိုတယောက်တည်းလုပ်လို့မရဘူး။အများကိုစီးအောင်နိုင်နော်။ဟုတ်ပြီအဲ့တော့ prevention patient safety and quality improvement အဲ့တော့ဒါတွေ sepsis တွေမဖြစ်အောင် hospital infection prevention လုပ်မှာပေါ့။ဘာကြောင့်လဲ prevention is better than cure လို့ခေါ်တာ။ဒီလောက်တော့ဆိုးသွားတဲ့ sepsis ဆိုတာကြီးမဖြစ်အောင်လုပ်နိုင် prevent လုပ်နိုင်အကောင်းဆုံးပေါ့အဲ့တော့ဘာလို့ hand hygiene နော် surgical site infection ကိုကာကွယ်တဲ့ဟာတွေ bandos လုပ်မှာပေါ့နော် catheter associated UTI တွေဘယ်လိုကာကွယ်မလဲ prevention တိုင်း guideline တိုင်းလုပ်ပေါ့အများကြီးပဲရှိတယ်နောက်တစ်ခုကဘာလဲဆိုတော့ဒီ NAS တို့ DM မှာဆိုရင် patient safety initiative ဆိုပြီးတော့ patient safety တွေလုပ်ထားတာရှိတယ်နော်ဒါလည်းအများကြီးပါပဲဒါသေးစိတ်တွေဒီတကယ်ဒီ slide ကတက်လက်ချာ50ခုလောက်ပေးမှရအများကြီးပဲနော်အဲ့တော့အတက်မှာဆိုင်တာလေးပဲကွက်ပြီးပြောလိုက်မယ်နော်အဲ့တော့ကိုလုံးလို့ရပြီလွယ်တာလေးကဘာလဲဆိုတော့နော်အဲ့တော့ antibiotic resistant ကိုသိရမယ်ဒီအပြင် antimicrobial resistant AMR နော် globally ကို public health problem ဖြစ်လာပြီနော်အဲ့တော့မလိုဘဲနဲ့ unnecessary prolonged antibiotic မပေးနဲ့နောက်တစ်ခုကဘာလဲဆိုတော့ local resistant pattern တွေအတိုင်းပေးပါတဲ့မရှိမှလုပ်မယ် locally CNS တွေရအောင်လုပ်ပြီးတော့နော်တိဆောက်တာပါတဲ့နော်နောက်တစ်ခုက healthcare associated infection တွေကို report လုပ်တာ report လုပ်လို့မရပါဘူးကိုယ့်ဟာကိုနော်တနည်းနည်း record လုပ်တာပေါ့ပြီးစုစည်းပြီးတော့တင်ပြကြပါကို data ဆိုင်ဟုတ်လားနောက်တစ်ခု quality improvement မှာဆိုရင်လည်းလုပ်နိုင်တာပါ M&M meeting လစဉ်လုပ်ပါ mortality morbidity meeting လုပ်ပါတဲ့နော်ဒါမှသာကိုလုပ်တဲ့ဟာနော်မှားလားမှန်လား standard နဲ့ကိုက်လားဆိုတော့အများမြင်မှာနော် monitor လုပ်လို့ရတယ် audit လုပ်လို့ရတယ်နော်ဟုတ်ပြီလားနောက်တစ်ခုကဘာလဲဆို education မှာ simulation လုပ် early recognition ကဲကိုကစာသင်တဲ့နေရာရောက်ပြီကဲဟောက်စာကျင်လေးရောက်လာကဲဟုတ်ပါပြီဝက်ထဲမှာကဲဒီမှာ sepsis ရပြီ patient ဘယ်လောက်ကဲငါတို့စာရေးပေါ်မှာစမ်းကူကြည့်အောင် education ကိုဒါ senior တွေရဲ့တာဝန်ပဲ junior ရော junior လည်းတွေ့ရလို့မယ်ကိုကခုမှဝက်ထဲမှာဆရာကျွန်တော် sepsis ဆိုရင်မကူတတ်သေးဘူးเนาะကျွန်တော်စာလေးနဲ့ scenario လေးနဲ့သင်ပေးပါအောင်ဆိုတောင်းဆိုကိုတောင်းကိုเนาะအကြီးရလည်းအကြီးတောင်းငယ်လည်းငယ်တောင်းတိဆောက်ပြီးတော့ quality improve ဖြစ်အောင်လုပ်ရမယ်เนาะဘာကြောင့်လဲ medicine surgery ဒါတွေက team work တွေပဲ team ကိုတိဆောက်တယ်မှာအားလုံးကတောင်းရှိတယ်เนาะအကြီးလည်းကြီးတောင်းငယ်လည်းငယ်တောင်းဘယ်သူမှမဆို initiate လုပ်လို့ရတယ်ကောင်းသောရည်ရွယ်ချက်ရှိရမယ်လို့လုပ်ပါတဲ့เนาะကိုနိုင်တာကိုလုပ်ပါဟုတ်ပြီနော်ကဲဒါဆိုရင် case study ပုံစံလေးပြတာနော်ဒါ mock ပဲကဲ Mr. GM 92နှစ်ရှိနေပြီတဲ့နော်အဲ့တော့ emergency department ED ကို dysuria နဲ့ Rigers နဲ့နော်နားနှစ်ရက်ရှိပြီလို့ရောက်လာတယ်သူ့မှာ BPH လည်းရှိတယ် catheter လည်း inside 2ရှိနေတယ်တဲ့စမ်းလည်းစမ်းကြည့်တော့ဒါတွေ့တယ်နော် catheter back ပါတယ်ဒါတွေပါတယ် news score ကလည်း9ရှိတယ် discussion ဘယ်လိုလုပ်ကြလဲကဲဒါတော့ကျောင်းသားတွေမရှိပဲ discuss တော့တစ်ဖက်သက်ဖြစ်နေပေါ့နော်အဲ့တော့မလုပ်သင့်တယ်ဆိုဒီဟာကိုကိုယ့်ရဲ့ senior တယောက်နဲ့လုပ်ပါနော်အဲ့တော့ဘာလို့ထင်လဲ classification ဘယ်လိုလုပ်မလဲ immediate management ဘာလုပ်မှာလဲဘယ် investigation လုပ်မှာတော့ကဲဘယ်ဟာ source လို့ထင်တော့ source control ဘယ်လိုလုပ်မလို့ ICU ဘယ်အချိန်မှာ escalate လုပ်မှာတော့ဒါကို discuss လုပ်ပါနော်
နော်ဒါကိုကြည့်ချင်ပြီ key learning points တွေကelderly နဲ့ catheter နဲ့ BPH နဲ့ဆိုရင်ဒီမှာ high risk of urosepsis ဖြစ်နေပြီ Q super score ရတယ် more than equal 2 plus news က9ဆိုရင်immediate escalation ဖြစ်ရမယ်နော်အဲ့တော့ source control လောက်ရမယ် remove replace catheter လောက်ရတော့မယ် gentamicin ကိုလည်း IV ပေးရမယ်နော်ဒါပေမဲ့ monitor လောက်ရမယ် level 2နော်အဲ့တော့ boss guideline ရဆိုရင်obstruction တခု urgently relief လောက်ရတော့ပေါ့နော်ဒါတွေကိုကိုယ့်ရဲ့ senior တယောက်တွေ့ကြုံများတဲ့တယောက်နဲ့ discuss ထိုင်တော့နော်ဒါတွေကလည်း assessment question နော်ဖြေလဲပေးပြီးသားပဲအဲ့တော့ဘာလုပ်ရမလဲဒီ slide နေရာရောက်ရင်ကျောင်းသားအနေနဲ့ရပ်လိုက်ဆက်မကြည့်အောင်ဆက်မကြည့်ဘဲနဲ့ကိုယ်တငယ်ချင်းပဲဖြစ်ဖြစ်ကိုယ့်ရဲ့ senior တယောက်နဲ့ကဲအော်မိခွန်းနေပြောပါဦးငါဖြေကြည့်မယ်ပြီးရင်ငါတို့တိုင်မင်ရအောင်တယောက်တစ်လဲလို့ပေါ့ငါ့ဘုတ်ပဲပြီးတာနော် senior ရှိတော့ပို့ကောင်းဒီနေရာမှာတော့ကိုယ်တိုင်လောက်တော့နော်ရလိုက် college တယောက်နဲ့ဖြစ်ဖြစ် senior တယောက်နဲ့ဖြစ်ဖြစ်လို့ဟုတ်ပြီနော်အဲ့တော့နောက်မှာ slide 5ချက်လောက်ရှိတယ်နော်အဲ့ဒါပြီးရင်တော့ key learning points take home message တွေရောက်သွားတယ်ရေးထားတဲ့အတိုင်းပဲနော်အဲ့မှာလည်းတင့်တော်လို့တာပိုင်းလေးထည့်ထားပြီနော်ဒီအောက်က slide တွေကတော့ကဲကိုယ့်အကို assessment လုပ်ကြည့်ကြပါဒါပေမဲ့ကိုယ်တိုင်တယောက်တည်းတော့မလုပ်ဘူးနော်နှစ်ယောက်လုပ်ပါနော်တယောက်က senior ဖြစ်စေ same level ဖြစ်စေအဲ့ဒါနဲ့လုပ်ပါနော်အဲ့ဒါ key takeaways နော် sepsis ဆိုတာ infection နဲ့ organ dysfunction so far score more than equal to septic shock ဆိုရင်တော့ sepsis နဲ့ vasopressor လို့လာပြီးလက်တိတ်က more than 2အဲ့လိုတွေ early news မှာနော် more than equal 5 plus suspected infection activate sepsis လောက်ရမယ်နော် sepsis မှာwithin 1 hour လောက်ရမယ် O2 culture antibiotic IV fluid lactic urine output နော်အဲ့လိုရsource control က definitive ဖြစ်တယ် identify and treat the focus လုပ်တယ် drain remove operate drain လုပ်ရင်လုပ်မယ် remove လုပ်လို့ရရင်လုပ်မယ် operation လုပ်urosepsis ဆိုရင် urological emergency ဖြစ်တယ် obstruction ကို urgently လုပ်ပါနောက်တစ်ခုက number 6 antibiotic stewardship start early de-escalate early follow local guideline ဟုတ်ပြီနော်နောက်တစ်ခုက number 7 DNA CPR နော်အဲ့တော့ဒါပေမဲ့ तू ကဘာနဲ့မတူဘူးတော့ treatment withhold လုပ်တာမဟုတ်ဘူးနော် DNA CPR ဆိုတာဒါနောက်ကြိုတင်မျှော်လင့်ပြီးပြင်ဆင်တာဆက်မကူတော့ပြစ်ထားတယ်ဆိုတော့အတိတ်ပဲမဟုတ်ဘူးအဲ့ဒါကိုရေးကြည့်တယ်အဲ့တော့ CPR တစ်ခုပဲ apply လုပ်အောင်နော် DNA CPR လူနာကတော့သူ့ကို CPR မလုပ်ခိုင်းတော့ကျွန်တော် antibiotic လည်းမထိုးတော့အဲ့လိုမလုပ်အောင်နော်အဲ့ပြဿနာရှိတယ်နော် withhold treatment နဲ့ DNA CPR မတူဘူးနော်ဒါကိုသိရမယ်ကဲ number 8နော် post sepsis syndrome သိရမယ်နော် 1 in 3 survivor တွေမှာဖြစ်တယ်နော် sepsis patient ကိုကုပြီးရင်ကဲငါကုတဲ့လူနာတော့မှတယောက်ကတော့ post sepsis syndrome ဖြစ်တော့မှငါဒီဆရာလောက်ရမယ်ဆိုတော့ဘာကြောင့်လဲ follow up plan လောက်ရမယ် GP တွေ OTPT နော်ဆိုင်ရာတွေလောက်ရတော့မယ်နော်ကြိုပြင်ထားရမယ်ပြစ်ထားလို့မရဘူးတဲ့နော် recurrent infection နဲ့ရနိုင်ပြီ chest တွေ lungs တွေ kidney တွေ diabetes control တွေအကုန်ကြည့်ရတော့မယ်နော်ဟုတ်ပြီဒါကတော့ references နဲ့ further reading ပေါ့လေအဲ့တော့ nice guideline နော်ဘယ်မှာလဲ link လေးပေးထားတယ်နော် sepsis 3 definition နော်ဘယ်ကယူထားလဲရေးထားတယ် GMG MLA content map link ပေးထားတယ်နော် boss learning resources ပေးထားတယ်ဆိုင်တာပေးထားတယ်အဲ့ဒါတွေကိုလိုက်ပြီးတော့ဖတ်ကြည့်ပါဒီ lecture အစဆုံးနော်တလားနှစ်လကြာတစ်ခေါက်ပြန်လာထောင်ပြီးတော့တစ်ခေါက်ပြန်ပြီးတော့ဒီဟာလေးလေ့လာကြည့်repetition ကကြီးပါပဲเนาะ medicine မှာเนาะ medicine surgery เนาะဘယ်ပါတာပဲเนาะဒီလူနာရဲ့ health care နဲ့ပတ်သက်လာပြီ repetition လုပ်ပါဘာကြောင့်လဲ repetition လုပ်ရမယ်ပြန်ပြီးတော့ learn လုပ်ရမယ် update လုပ်ရမယ်ဒီ guideline တွေဆိုအများကြီးပြောင်းနေ knowledge တွေဆိုတာအများကြီးတိုးအဲ့လွန်ခဲ့တဲ့9နှစ်ကဖတ်ဘူးတဲ့စာငါသိတယ်အဲ့လိုမဟုတ်ဘူးအခု9နှစ်မှာမတူတော့ဘူး training guideline တွေဘာကြောင့်လဲနောက် research တွေဆိုတာအများကြီးရှိနေတာเนาะ updated တွေဖြစ်နေတာဒါကြောင့်လို့ continuous learning လုပ်ရမယ်တဲ့ medicine သွားစမိပြီဆိုတော့အဆုံးအထိတစ်သက်လုံးเนาะဆရာမဖြစ်နေသေးတာလုပ်ပြီးတော့အများကြီးပြပြန်ပြီး update ကိုလုပ်နေ
tuition ဆိုတော့ CME တွေလောက်ကြတာအဲ့ဒီရွေးချက်ပေါ့ updated knowledge တွေပေးဖို့ဟုတ်ပြီနော်ကဲအားလုံးအဆင်ပြေကြပါစေလိုအပ်တာရှိရင်လည်းနော်သက်ဆိုင်ရာဂျူနီယာရဲ့တစ်ဆင့်ဆရာတို့စီဆက်သွယ်ပြီးမေးလို့ရပါတယ်နော်ကဲအားလုံးအဆင်ပြေကြပါ